ျွန်တော်နဲ့အတူတူဒါရီချန်အခန်းကြီး3ကိုတွားပြီပါအခန်းငယ်14မှာဂျာရီ3အငယ်14မှာလော်ဒဂီမျိုး၌ရှိသောအသင်းတော်ဤတမန်ကိုဤတို့ရေး၍မှားလိုက်လော့ဘုရားသခင်ဤဝေနေယတတ္တဝါတို့အထွတ်သစ္စာရှိ၍ဟုတ်မှန်သောတသက်ခံအာမင်ဤအမိန်တော်ကတင်းအကျင့်ကိုငါသိ၏တင်းသည်အေးမဟုတ်အပူမဟုတ်ဒီကိုငါသိ၏အေးခြင်းဖြစ်စေပူခြင်းဖြစ်စေတစ်ခုခုကိုငါအလိုရှိထို့သောမဟုတ်ထို့သောအေးမဟုတ်အပူမဟုတ်နွေးယုံရှိသောကြောင့်ငါဤကဒရင်းသည်တင့်ကိုထွေးလူ၏တင်ကလည်းငါသည်ဥစ္စာရတတ်၏ဗန္နာများကိုစီးပူး၏တစုံတစ်ခုမြမလိုဟုပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာပွေဖြစ်ခြင်းအဝတ်ချီးစီးရှိခြင်းမျက်စိကန်းခြင်းနဲ့အဝတ်ချီးစီးရှိခြင်းဖြစ်သည်ကိုမသိပါတကားတင်းဒီဥစ္စာရတတ်ခြင်းမိနဲ့ချွတ်ပြီးတော့ရွှေကို၎င်းအဝတ်ချီးစီးရှိ၍သူတစ်ပါးအရှိတွင်မဆက်တင်စေခြင်းကခြုံစရာဖို့ဖြူသောအဝတ်ကို၎င်းငါထံမှဝယ်လော့တင်းမျက်စိမြင်စေခြင်းကမျက်စိ၌မျက်စင်းခတ်လော့ဟုတင့်အားငါသည်အကြံပေး၏ဒီဟာလေးကိုကျွန်တော်တို့ကြည့်စေချင်တယ်ဒီအသင်းတော်ဒီဗျာဒိတ်ကျမ်းထဲမှာပါတဲ့အသင်းတော်ခုနှစ်ပါးတည်းကနောက်ဆုံးအသင်းတော်ဖြစ်ပါတယ်ဒီအသင်းတော်ရဲ့နာမည်ကိုလော်တီကီအသင်းတော်လို့ခေါ်တယ်ပထမအသင်းတော်ကတော့အေဖတ်အသင်းတော်ဒုတိယအသင်းတော်ကတော့စမုရဏအသင်းတော်တတိယအသင်းတော်ကပေရဂန်အသင်းတော်စတုဒ္ဒအသင်းတော်ကတော့သွာတိဒအသင်းတော်ပြင်စမအသင်းတော်ကတော့တာတိအသင်းတော်စတ္တမအသင်းတော်ကတော့ဖိလစ်ဒီတယ်လီဖီဖိလတ်ဒီလဖီအသင်းတော်နဲ့အခုဒီတတ္တမအသင်းတော်ကတော့လော်ဒီကီအသင်းတော်ဒီခုနှစ်ပါးရှိဒီခုနှစ်ပါးမှာဘုရားသခင်ဟာနှစ်ပါးကိုတော့သူချီးမွမ်းခဲ့တယ်ချီးမွမ်းခဲ့တဲ့အသင်းတော်နှစ်ပါးရဲ့နာမည်ကဒုတိယအသင်းတော်ဖြစ်တဲ့စမုရဏအသင်းတော်နဲ့စတ္ထမမြောက်6ပါးမြောက်ဖြစ်တဲ့အသင်းတော်ဖိလတ်ဒီလဖီအသင်းတော်ဒီနှစ်ပါးကိုချီးမွမ်းခဲ့တယ်ယေရှုကဒါပေမဲ့၅ပါးအေးဖက်ကနေပြီးတော့ဒီလော်ဒီကီအထိပထမအသင်းတော်ရဲ့တတိယအသင်းတော်ရဲ့စတုဒ္ဒအသင်းတော်ရဲ့ပြီးွားတဲ့အခါမှာပြင်စမအသင်းတော်နဲ့ဒီတတမအသင်းတော်ခုနှစ်ပါးမြောက်ကိုတော့ယေရှုကအပြစ်တင်ခဲ့ဝေဖန်ခဲ့ဒါပေမဲ့နောက်ဆုံးအပြစ်တင်ခံရတဲ့အသင်းတော်ရဲ့နေကလော်ဒီကီအသင်းတော်လို့ခေါ်တယ်ဒီအသင်းတော်ခုနှစ်ပါးဒီဘုရားသခင်ရဲ့သူတို့ကိုချီးမွမ်းခြင်းနဲ့အပြစ်တင်ခြင်းအားလုံးဟာအတိတ်ကတမန်တော်ခစ်ကနေကျွန်တော်တို့ခစ်အထိခစ်အဆက်အဆက်မှာဖြစ်ခဲ့တဲ့အသင်းတော်ရဲ့ခစ်သမိုင်း9ခုနဲ့တူတယ်ဒီအသင်းတော်ခုနှစ်ပါးစလုံးရဲ့အဖြစ်အပျက်တွေဟာကမ္ဘာရဲ့ခစ်အဆက်အဆက်မှာဖြစ်ခဲ့တဲ့အသင်းတော်ရဲ့ခစ်သမိုင်း9ခုနဲ့ကွဋ်တိကြတယ်နောက်ဆုံးအသင်းတော်ကတော့လော်ဒီကီအသင်းတော်ဒီကျွန်တော်တို့အခုယခုပစ္စုပန်ကာလဒီနေ့ခေတ်အသင်းတော်ရဲ့ပုံစံနဲ့တူတယ်နောက်ဆုံးအသင်းတော်လို့ပြောတဲ့အတွက်ဒါပြီးရင်အသင်းတော်ခေတ်ဆိုတာမရှိတော့ဒါကြောင့်လော်ဒီကီအသင်းတော်ရဲ့ခေတ်ကဘေးအထိပါလဲဆိုတော့အခန်းငယ်14ကနေပြီးတော့အခန်းငယ်22အထိပါတယ်เนาะအခန်းငယ်14ကနေပြီးတော့22အထိအဲ့ဒီအသင်းတော်ခစ်ကြီးပြီးလဲပြီးရောအခန်းကြီး၄အငယ်၁လဲရောက်ကောဘာဖြစ်လဲဆိုရင်ထိုးနောက်မှငါကြည့်လင်ကောင်းခင်၌တကားဖွင့်ထားလျက်ရှိ၏ရှေးဦးစွာကြားရသောအတန်ဟုမူကဤအရက်တို့တက်လော့နောင်ကာလဖြစ်ပြီအရာကိုငါပြမည်ဟုငါနှင့်ပြောလျက်ရှိသောတပိုးခရာအတန်ကဲ့သို့မြည်လေ၏ဒါကတော့ယောဟန်ကိုဘုရားသခင်ဟာနောက်ဆုံးသောကာလဘေးဒဏ်ကြီး9နှစ်မှာဖြစ်မဲ့အရာတွေကိုပေါ်ပြခြင်းဖြစ်တယ်ဒါပေမဲ့အဲ့ဒီပုံရိပ်လေးကဘာနဲ့တူလဲဆိုတော့တဘိုးမုတ်ချင်းဆိုတာချီဆောင်ခြင်းမှာဖြစ်မဲ့တဘိုးမုတ်ချင်းဤအရက်တို့တက်လော့ဆိုတာအသင်းတော်ကိုကောင်းကင်ကိုချီဆောင်သိမ့်စေခြင်းကောင်းကင်တကားပွင့်နေဆိုတာအသင်းတော်ဟာကောင်းကင်ဘုံကို9နှစ်ဝင်စားခြင်းနောင်ကာလဖြစ်ပြီးအရာဆိုတာဟာအသင်းတော်ကောင်းကင်ကိုချီဆောင်ခံရတဲ့ခါမှာဘေးဒဏ်ကြီး9နှစ်ရောက်လာပြီဆိုတဲ့အဓိပ္ပာယ်အဲ့တော့ဒီအခန်းကြီး၄ကနေစပြီးဗျာဒိတ်ကျမ်းမှာဘာအကြောင်းမပါတော့ဘူးလဲဆိုတော့အသင်းတော်အကြောင်းမပါတော့
ဗျာဒီချမ်းအခန်းကြီး၄ရစတယ်အသင်းတော်အကြောင်းကအရှိယအခန်းကြီး၃ထိပဲပါတယ်အတိတ်တွေကယောဟန်မြင်တဲ့ဗျာဒိတ်ထဲမှာအခန်းကြီး၄နောက်ပိုင်းဟာအသင်းတော်ရဲ့ခေတ်ကာလကုန်သွားပြီဆိုတဲ့သဘောဒါကြောင့်ဒီတူရကီနိုင်ငံမှာရှိခဲ့တဲ့အတိတ်ကအသင်းတော်ခုနှစ်ပါးသည်ကမ္ဘာမှာတစ်ချိန်ကဖြစ်ခဲ့တဲ့အသင်းတော်ရဲ့ခေတ်ခုနှစ်ခုနဲ့တူတယ်လို့ဒီနောက်ဆုံးလောဒီကီအသင်းတော်သည်ချီဆောင်ခြင်းမတိုင်ခင်အသင်းတော်နဲ့တူတယ်ဆိုတဲ့ပုံဆောင်ချက်ဖြစ်တယ်လောဒီကီအသင်းတော်ချီဆောင်ခြင်းမတိုင်ခင်မှာပေါ်တဲ့အသင်းတော်ယခုကျွန်တော်တို့ဟာချီဆောင်ခြင်းကိုအရှင်လက်လက်ပါမယ်လို့ကျွန်တော်တို့ယုံကြည်ရင်ကျွန်တော်တို့အခုဘယ်စီဇန်တဲကိုရောက်နေလဲဆိုတော့လောဒီကီအသင်းတော်ရဲ့ခေတ်ထဲကိုကျွန်တော်တို့ရောက်နေတယ်လောဒီကီခေတ်အသင်းတော်ရဲ့ခေတ်ကဘယ်လိုပုံစံလဲဆိုတော့သူဟာအေးမဟုတ်အပူမဟုတ်တဲ့နှွေးယုံတာရှိတယ်သင်ဒီအေးမဟုတ်အပူမဟုတ်နှွေးယုံတာရှိသောကြောင့်တဲ့ငါရဲ့ကဒွင်းကတင့်ကိုထွေးလူပြီတဲ့လောဒီကီအသင်းတော်ဘုရားလုံးဝမကြိုက်လောဒီကီအသင်းတော်ရဲ့ခစ်ကိုဘုရားမကြိုက်တဲ့အတွက်ဒါကြောင့်မို့လို့လေချီဆောင်ခြင်းမတိုင်ခင်မှာဖြစ်မဲ့ယုံကြည်သူတွေကိုယေရှုကသိချမှားတယ်လူသားပြန်ကြွလာတော့အခါနောအေးလက်ထက်လို့ဖြစ်လိမ့်မယ်လူသားပြန်ကြွလာတော့အခါလောတလက်ထက်လို့ဖြစ်ကြလိမ့်မယ်လူတွေဟာမပူမအေးနဲ့နှွေးယုံတာရှိတဲ့အတ္တဒါအဲ့ဒါကြောင့်ယုံကြည်သူတွေဟာယေရှုကြွခံပြီးမှယုံကြည်သူတွေရဲ့ life ကဖျားကျင်းနဲ့အာရမှုမရှိတော့တဲ့အတ္တဓာတ်ဖြစ်လာတယ်။မထူဆန်းတာတခုကလောဒီကီအသင်းတော်ကအာတာချက်တခုရှိတယ်။အဲ့ဒါကတော့အငယ်၁၉မှာရေးထားတယ်။အငယ်၁၉မှာသင်ကလည်းငါသည်အုပ်စာရတတ်၏။ဘန္နာများကိုလည်းစီးဖူးပြီးတစုံတစ်ခုမြမလိုဟုပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာပွဲဖြစ်ခြင်းစေရခြင်းမျက်စိကန်းခြင်းအဝတ်အချီးစီးရှိခြင်းကိုမသိပါတကားဒီအသင်းတော်ရဲ့အာတာချက်ကတော့ငါသည်ဥစ္စာရတဲ့လောဒီကီအသင်းတော်ကမြေတွေပိုင်နေလေတွေပိုင်နေကားတွေပိုင်နေအိမ်တွေများစွာပိုင်နေဒီအသင်းသားတွေကချမ်းသာကြတယ်ဘန္နာများကိုလည်းစီးပူတယ်ဒီလောဒီကီအသင်းတော်ဟာငွေကြီးမှလည်း breakthrough ရှိတယ်အစုံတစ်ခုမြမလိုဘူးပြောဆို၍ဒီအသင်းတော်ဟာ financial နဲ့ပတ်သက်ပြီးငွေကြေးဆိုင်ရာတောင့်တင်းတဲ့အသင်းတော်ဖြစ်တယ်။ကျွန်တော်ယုံကြည်တဲ့ဒီအသင်းသားတွေဟာအလှူငွေများများထည့်နိုင်တယ်။ဒီအသင်းသားတွေဟာအဲဒီနောက်ဆုံးသောကာလမှာပြီးကန်းနိုင်တဲ့အသင်းတော်ဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်။ဒီအသင်းတော်ဒီဘန္နာများကိုစီးပူးတယ်ဆိုတော့ဒီအသင်းသားတွေအားလုံးဟာ businessman တွေ businesswoman တွေဖြစ်ကြလိမ့်မယ်လို့ကျွန်တော်ထင်တယ်။ဒါကြောင့်လေဒီအသင်းတော်ကိုယေရှုခရစ်တော်ကဒီလိုပြောတယ်။သင်ဟာချမ်းသာတယ်။ဥစ္စာရှိတယ်။ဘန္နာတွေကျွေဝတယ်။ဘာမှမလိုဘူးလို့ပြောနိုင်တဲ့အထိချမ်းသာတယ်။ဒီအသင်းတော်ဟာသူများအသင်းတော်ကြီးကပြန်အလှူခံတဲ့အသင်းတော်မဟုတ်။ဒီအသင်းတော်ကငွေကြီးချက်တဲမှုကြောင့်လူတွေရှိမှအလှူလိုက်ခံတဲ့အသင်းတော်လုံးဝမဟုတ်။ဒီအသင်းတော်ရဲ့အသင်းသားတွေကအရန်ကျွေဝတဲ့အတွက်ဒီအသင်းတော်ဟာအောင်မြင်ပြီးသားငွေကြီးနေပေမယ့်အားလုံးကိုကျွန်တော်ဘာလို့သိစေချင်လဲဆိုရင်တမန်တော်ဝိတ္ထုအခန်းကြီး17ကိုတစ်ချက်တော့ကြည့်စေချင်တယ်တမန်တော်ဝိတ္ထုအခန်းကြီး17ရောက်ပြီဆိုရင်အခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုတော့အခန်းငယ်29ကိုဖတ်မယ်အခန်းငယ်29ထိုအခါ၌ပရောဖက်တို့သည်ယေရုရှလင်မြို့မှအန်တီယုတ်မြို့သို့လာကြ၏ထိုသူတို့အဝင်အာကပုအမည်ရှိသောလူတစ်ယောက်သည်ထ၍မြေပြင်လုံး၌အစာအာဟာရအလွန်ခေါင်းပါခြင်းဖြစ်လက်တန့်ဟုဝိညာဉ်တော်အားဖြင့်ဖော်ပြ၏ထိုခေါင်းပါခြင်းသည်ကဲတာဘယင်ကလောဒိလက်ထက်၌ဖြစ်သည်ထိုအခါတပည့်တော်တို့သည်အတီးတီးတက်နိုင်ကြသည့်အတိုင်းယူရပြည်၌နေသောညီအကိုတို့အားအကူအမပေးလိုက်မည်ဟုစီရင်ကြသည်နှင့်အညီဘာနဘာနှင့်ရှောလူတို့တွင်တင်းအုပ်တို့ထံသို့ပေးလိုက်ကြ၏တမန်တော်ခေတ်ရဲ့နိုးထမှုမှာပေတရုတို့ရဲ့ခေတ်နိုးထမှုရှိတယ်အဲ့ဒီနောက်မှာတော့ပေါလုပြောင်းလဲပြီးနောက်ပိုင်းနိုးထမှုရှိတယ်ပေါလုကိုဘုရားသခင်ဟာ
ဥရောပတွေနဲ့နိုင်ငံတကာမှာတာသနာပြုခွင့်တော့အပေးသေးဘူးအန်တီယုတ်ထိပဲသူသွားရတယ်အန်တီယုတ်မှာပေါလုဟာဘာနဘာနဲ့အတူအမှုတော်ဆောင်တဲ့ခစ်အဲ့ဒီခစ်ကဘယ်သူခစ်လက်ထက်လဲဆိုတော့ကလောဒီမင်းလက်ထက်ဖြစ်တယ်ကလောဒီမင်းကလောဒီမင်းရဲ့လက်ထက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာတမန်တော်ဝိတ္ထုအခန်းကြီး18မှာအငယ်ဘလောက်မှာလဲဆိုအငယ်1နဲ့2မှာဖတ်ကြည့်ရင်တွေ့ရတယ်ထို့နောက်မှာပေါလုသည်အာသင်မြို့မှထွက်သွား၍ကောရိန္သုမြို့သို့ရောက်လေ၏ထိုအခါယူရလူအပေါင်းတို့သည်ယောမမြို့မှထွက်သွားရမည်အကြောင်းကလောဒီမင်းအမိန့်ရှိသည်ဖြစ်၍ကလောဒီမင်းကယောမမှာယူတွေစီးပွားရေးမလုပ်ရတော့ဘူးနိုင်ငံသားခိုလုံဝင်းမရှိဘူးအားလုံးကိုပြန်ပြီးတော့မောင်းထုတ်လိုက်တယ်အဲ့ဒီခါမှာအာကူလာနဲ့ပစ်ကီလာဆိုတဲ့လင်မယားနှစ်ယောက်ကကောရိန္သုမြို့ကိုရောက်လာပြီးပေါလုနဲ့တွေ့ပြီးတော့သူတို့တဲရှင်အတူချုပ်ပြီးတော့အလုပ်လုပ်ကြတယ်အဲ့ဒါဘသူလက်ထက်လဲဆိုတော့ယောမဧဂရစ်မင်းဖြစ်တဲ့ကလောဒီမင်းလက်ထက်ပါအဲ့တော့ကလောဒီမင်းလက်ထက်ကအကြာကြီးပဲဟိုးအခန်းကြီး17ထဲကနေဟိုးအခန်းကြီး18အထိလဲကလောဒီမင်းလက်ထက်ပဲမင်းကလောဒီမင်းလက်ထက်မှာအခန်းကြီး17အငယ်28မှာဘယ်လိုရေးထားလဲဆိုတော့ထိုခေါင်းပါခြင်းပြီးကဲတာဘရင်ယောမဧဂရစ်မင်းကဲတာအာခေါင်းပါခြင်းဝီကြီးဆိုင်ရာ financial crisisမြေကြီးပေါ်ရောက်လာမယ်မြေတပြင်းလုံးကိုရောက်လာမယ်ကလောဒီမင်းရဲ့လက်ထက်မှာရောက်ခဲ့တယ်အဲ့ဒါကိုမရောက်ခင်မှာဘသူက prophet ပြုတ်လဲဆိုရင်အခန်းငယ်28မှာအငယ်29မှာ prophet တို့တီဆိုတော့အဲ့ဒီခင်မှာတမန်တော်ဝိတ္ထုခင်မှာ prophet တွေအရန်ပေါ်တယ်အဲ့ဒီ prophet တွေကနေပြီးတော့အန်ယေရုရှလင်ကနေအန်တီအုတ်ကိုရောက်လာတဲ့ prophet တပါးရှိတယ်အဲ့ဒီ prophet နာမည်ကအာဂဘူးလို့ခေါ်တယ်ဒီတမန်တော်ဝိတ္ထုတအုပ်လုံးမှာအာဂဘူးရဲ့ prophecy နှစ်ခါရှိခဲ့တယ်။အဲ့ဒီနှစ်ခုစလုံးကပြည့်စုံခဲ့တယ်။အခန်းကြီး17မှာတခါ prophet ပြုတယ်။အခန်းကြီး21မှာတခါ prophet ပြုတယ်။အာဂဘူးလို့ခေါ်တယ် prophet ။ဒီ prophet ကအယံရှက်ဖြစ်တယ်။ဒီ prophet ပြောရင်ပြည့်စုံလာတယ်။အဲ့ဒီ prophet ကလည်းဘာ prophet ပြုလဲဆိုတော့ bankrupt ဖြစ်မယ်လို့ prophet ပြုတယ်။ကမ္ဘာမှာစီးပွားရေးတွေဒေဝမြေကြီးတပြင်းလုံးဆိုင်ရာ global farming ရောက်လာမယ်လို့သူ prophet ပြုခဲ့။အဲ့ဒီ prophet ပြောပြီးမကြခင်ပါပဲ။ကလောဒီမင်းလက်ထက်မှာတကယ်ခေါင်းပါခြင်းရောက်လာတယ်။ရောက်လာတဲ့အခါမှာအငယ်29မှာတပည့်တော်တို့သည်အသီးသီးတက်နိုင်သည့်အတိုင်းယူရပြည်၌နေသောညီအကိုတို့ကိုအကူအမပေးလိုက်မည်ဟုစီရင်ကြသည်နှင့်အညီ။ဘာလို့ကြတော့လဲဆိုတော့အသင်းတော်ကအစာခေါင်းပါခြင်းမြေကြီးကိုရိုက်ခတ်တဲ့အချိန်ယူဒီယားဆိုတဲ့ယူဒတိုင်းပြည်ကြီးကိုလည်းရိုက်ခတ်တဲ့အချိန်မှာဘာလို့တော့လဲဆိုတော့အသင်းတော်တွေမှာဝင်ရှိကြတယ်အသင်းတော်တွေမှာပတ်ဆိုင်ရှိတယ်အသင်းတော်တွေကမလုပ်နိုင်လေညီအကိုတွေကိုကူမနိုင်လေပေးနိုင်တယ်ပေးကမ်းနိုင်တဲ့အခွန်အားကိုဘုရားသခင်ကအသင်းတော်ကိုကောင်းချီးပေးထားတယ်တမန်တော်ဝိတ္ထုအခန်းကြီး6မှာလဲတမန်တော်ဝိတ္ထုအခန်းကြီး6မှာလဲအငယ်1ထိုကာလ၌တပည့်တော်တို့သည်များပြားသည်ရှိသောနေ့ရက်အစဉ်တိုင်းလှုပ်ကြွေးသောအခါဟေလနစ်အမျိုးမုတ်ဆိုးမားတို့ကိုမလှုပ်ကြွေးဟုထိုအမျိုးသားတို့သည်မြည်တမ်း၍ဟေဒဲလူတို့ကိုအပြစ်တင်ကြ၏ထိုအခါတကြိတ်နှစ်ပါးသောတမန်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလင်ငါတို့သည်ဘုရားသခင်နှုတ်ကပတ်တရားတော်ကိုထား၍စပွဲ၌လှုပ်ကြွေးခြင်းကိုမဆောင်သင့်ထိုကြောင့်ညီအကိုတို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံသည့်အတည်ရှိသောလူ9ယောက်တို့ကိုသင်တို့တွင်ရှာကြလော့ဤအမှုကိုဆောင်ရွက်စေခြင်းကထိုသူတို့ငါတို့ခံထားကြပြီ။ဘေးအမှုကိုလည်းလူတွေကိုကြွေးဖို့အသင်းတော်ဟာကမ္ဘာကြီးမှာ bankrupt ဖြစ်တဲ့အချိန်မှာ financial crisis ဖြစ်နေတဲ့အချိန်မှာ church ကမလုပ်နိုင်ဘူးလေလူတွေကိုကြွေးနိုင်တယ်။ကြောင့်အကပူကညီကြီးမှာအစာခေါင်းပါခြင်းဖြစ်လာမယ်ဆိုတော့သူကြိုပြောတယ်ဒီ prophet ကတကယ်လည်းဖြစ်လာခဲ့အဲ့ဒီနောက်ပိုင်းမှာတော့ကဲတာဘရင်နေရိုးလက်ထက်ရောက်တော့ယေရုရှလင်ကိုမီးရှို့ပလိုက်ပြီ Israel တွေအတွက်နောက်ဆုံးသောကာလပဲကမ္ဘာမှာဒီ famine ဆိုတဲ့အစာခေါင်းပါခြင်းရိုက်ခတ်မယ်ဆိုတဲ့ prophecy ဒီတော့နောက်ဆုံးသောကာလရောက်ပြီလို့အချက်ပြလိုက်ခြင်းဖြစ်တယ်အခုကျွန်တော်တို့ရဲ့နေ့ရက်မှာလည်းအစာခေါင်းပါခြင်းမြေကြီးကိုရိုက်ခတ်မှာဒါကိုလည်းကျွန်တော်2021ရဲ့အစမှာ prophet ပြုခဲ့ပါတယ် bankrupt ဖြစ်မယ်ကောင်းကင်တမန်ကျွန်တော်ရှိလာတယ် bankrupt ဖြစ်မယ်လို့လာပြောတယ်လွန်ခဲ့တဲ့ရက်အနည်းငယ်ကတော့ကျွန်တော်ရှိလာတဲ့ကောင်းကင်တမန်ကတော့ harvester angel ဖြစ်ပါတယ်
သူဟာရိတ်သိမ်းတဲ့ကောင်းကင်တမန်လို့ကျွန်တော်ပြောပါတယ်။ဒါကြောင့်ဒီမှာလာတဲ့တမန်တော်ဝိတ္ထုတအုပ်လုံးမှာဖတ်လိုက်တဲ့အခါကောင်းကင်တမန်တွေကိုတမန်တော်ဝိတ္ထုတွေမှာအများကြီးတွေ့ရတယ်။အဲ့ဒီကောင်းကင်တမန်တွေအားလုံးကဘာနဲ့ပတ်သက်လဲဆိုတော့ရိတ်သိမ်းပွဲအတွက်လာတဲ့ကောင်းကင်တမန်တွေနဲ့ပတ်သက်တယ်။တမန်တော်ဝိတ္ထု9ကိုကြည့်လိုက်ရင်ကောင်းကင်တမန်ဟာပေတရုထောင်ကြတဲ့အချိန်ထောင်ကနေကယ်ထုတ်သွားပြီးတော့ဗိမာန်တော်မှာတရားပွားဟောခိုင်းတယ်။ကောင်းကင်တမန်ကတမန်တော်တစ်မှာဆင်းလာတဲ့အခါယေရှုဒုတိယအချိန်ပြန်ကြွမယ်အကြောင်းကိုသူတို့ဟောတယ်။ကောင်းကင်တမန်ကတမန်တော်30မှာကော်နေလိကိုလာတွေ့တဲ့အခါပေတရုကိုဖိတ်ပြီးအေးဝင်ကလေးနားထောင်ဖို့အတွက်တခါလေးစီစဉ်ခိုင်းတယ်။တမန်တော်ဝိတ္ထု29မှာသင်္ဘောပြတ်တဲ့အချိန်မှာပေါလုကိုကောင်းကင်တမန်လာပြောတယ်။မစိုးရိမ်နဲ့တဲ့အခုမင်းနဲ့ပါတဲ့သင်္ဘောဘွာလူတွေမင်းလက်ထဲကအပ်တယ်တဲ့။ဘုရားသခင်ကပေါလုကိုအေးဝင်ကလေးခေါ်ခိုင်းတယ်။ပေါလုကိုကောင်းကင်တမန်ပြောမစိုးရိမ်နဲ့တဲ့ကဲတာဘရင်ယောမရှင်ဘရင်နေအရှိတ်ထိမင်းရောက်လိမ့်မယ်တဲ့။ကောင်းကင်တမန်တွေကဘာလို့ဖို့လာလဲဆိုတော့ရိတ်သိမ်းမဟာရိတ်သိမ်းပွဲအတွက်စီစဉ်ဖို့အတွက်သူတို့ဆင်းလာတယ်။တမန်တော်ဝိတ္ထုအခန်းကြီး၈မှာဖိလပ္ပုကိုကောင်းကင်တမန်ကအေသီယိုပီအမတ်ကြီးရှီကိုချင်းကပ်ခိုင်းတယ်။ဘာဖြစ်လို့လဲဆိုတော့ဧဝံဂေလိခေါ်ဖို့အတွက်ကောင်းကင်တမန်တွေအားလုံးဟာတမန်တော်ဝိတ္ထုတအုပ်လုံးမှာဆင်းလာတဲ့ကောင်းကင်တမန်တွေအားလုံးဟာဧဝံဂေလိတရားဟောဖို့လှုံ့ဆော်တဲ့ကောင်းကင်တမန်တွေကြီးပဲ။ကျန်တဲ့ကိစ္စအတွက်မလား။အဲ့ဒီဖြစ်ချင်တော့တမန်တော်ဝိတ္ထုရဲ့ခေတ်ကတကယ်ကို financial crisis ကိုရင်ဆိုင်ရတဲ့အချိန်လူတွေကသိတယ်မကြခင်ပါလဲယေရုရှလင်ကြီးမိရှို့တော့ယောမတွေရှို့တော့ဆိုတော့သူတို့သိတယ်တို့ရဲ့မြေတွေကိုတို့ရောင်းပလိုက်တယ်တကယ်ကိုငွေကြေးဆိုင်ရာမှာအကျက်အတဲစီးပွားတွေတိတ်လုံးလို့မကောင်းတော့ခက်ကြီးမှာဒါပေမဲ့ church ကိုတော့ဘုရားဘာလို့ထားလဲငွေကြေးဆိုင်ရာအောင်မြင်မှုပေးတာ church ကအသင်းတော်ကနောက်ဆုံးသောကာလမှာဖယားနဲ့ဗဒိန်ညင်ရှိတဲ့သူကတော့ပြိုကျမှာမဟုတ်ဘူး၊ရိုင်လဲမှာမဟုတ်ဘူး၊ခိုင်ခန့်ခြင်းရှိလိမ့်မယ်။ဖယားနဲ့ဗဒိန်ညင်ဖွဲ့ထားတဲ့သူတွေကကမ္ဘာရဲ့ financial global family မှာအသင်းတော်တွေကရိုင်သွားမှာမဟုတ်ဘူး။ဒီရိုက်ခတ်မှုရဲ့ဒဏ်ကိုခံနိုင်ရင်ရှိတာယုံကြည်သူပဲရှိလိမ့်မယ်။ hallelujah hallelujah အခုကမြန်မာနိုင်ငံမှာ internet system တစ်ချက်ရက်လိုက်တာနဲ့ရက်သွားတာအများကြီးရှိတယ်။ဒါတော့အကုန်မရက်လို့မဟုတ်ရင်ဘန်နေတစ်ခုမှတော့ဖွင့်လို့ရတော့မှာမဟုတ်ဘူး။နောက်ဆုံးသောကာလမှာလွယ်လွယ်လေးပဲလူတွေအားလုံးရဲ့ပတ်စံကတစုံတစ်ခုပေါ်မှာမှီခိုနေရတဲ့အချိန်အဲ့ဒါကိုဖျက်လိုက်တာနဲ့အားလုံး꽌သွားပြီ။အားလုံးသွားပြီ။အားလုံးလစ်ပြီပဲ။ဘာမှလုပ်လို့မရတော့။နောက်ဆုံးသောကာလမှာ Antichrist ကအရန်လေတယ်။ 666ကိုမနိုင်တဲ့သူအားလုံးဟာဘာမှလုပ်လို့မရတော့။အဲ့အဆင့်ရောက်သွားတာ။ကျွန်တော်တို့ဒါတွေဟာစဉ်းစားကြည့်ရင်တကယ်ကိုသူတို့ထိန်းချုပ်တဲ့ဟာတွေကလွယ်ကူပါတယ်။ဒါကြောင့်လည်းကမ္ဘာစီးပွားရေးသမားတွေဟာစီးပွားရေးရဲ့ prophecy တွေကိုသူတို့ကတော့သူတို့ရဲ့ prophecy ဆိုတာတော့တန်ရှင်းသောဝိညာဉ်တော်ကြောင့်မဟုတ်စီးပွားရေးရဲ့တွက်ချက်မှုအရန်ချမ်းသာတဲ့သူတွေကကမ္ဘာပေါ်မှာရှိတဲ့လူတွေအားလုံးကိုဘလို့ဝါမျိုးတော့မလဲ။ဘလို့မျိုးသူတို့မျိုးဝါမျိုးပြီးတော့အရန်ချမ်းသာတဲ့သူတွေကဇွတ်ချမ်းသာသွားပြီးတော့အလယ်မှာရှိတဲ့ middle person တွေကအကုန်ခတ်သွားပြီးတော့အရန်ဆင်းရဲတဲ့သူတွေအတကုန်ဆင်းရဲသွားမယ်ဆိုတော့ကမ္ဘာရဲ့စီးပွားရေးပညာရှင်တွေကတွက်ချက်လာကြတော့တယ်။ဒါကြောင့်မလို့လဲသူတို့ဟာ government ပတ်စံတွေကိုပြန်တိုက်တဲ့အနေနဲ့ cryptocurrency တွေထွက်လာတယ်။အမျိုးမျိုးသော prophecy တွေသူတို့မှလည်းရှိကြတယ်။ဒါပေမဲ့ဒီအရာတွေအားလုံးရဲ့အလယ်မှာလူတွေအားလုံးကလှုပ်ခါသွားမှာပဲ။အားလုံးသိတယ်။ဒါကြောင့်မလို့ဟာနောက်ဆုံးသောကာလမှာဘေးနေရာမှာ invest လုပ်တဲ့ဘလို့ယင်းဒီမြုပ်နှံတဲ့ဘေးအရာတွေကမခိုင်ဘူးဘေးအရာတွေကအဆင်မပြေနိုင်ဘူးအနာဂတ်မှာလူတွေအားလုံးကတော့ဒီအပေါ်မှာဒါဟာလောကရဲ့နိလန်းနဲ့စဉ်းစားတဲ့အခါမှာသူတို့တွက်ချက်လာကြတယ်။ဒါပေမဲ့ကျွန်တော်တို့မှာတော့ကျွန်တော်တို့ရဲ့အခိုင်အခန့်ဆုံးနေရာကတော့ဖယားနဲ့ပဋိညင်ဖွဲ့ခြင်းဖြစ်တယ်။အဲ့တော့အသင်းတော်ကအဲ့ဒီအချိန်မှာငွေရှိကြတယ်အသင်းတော်ဟာငွေကြီးအဆင်ပြေတယ်။ဘာတွေကိုကူညီနိုင်လဲဟယ်လနစ်မုတ်ဆိုးမတွေဖြစ်တဲ့ Greek မုတ်ဆိုးမတွေကိုကျွေးနိုင်တယ်အမျိုးသားတွေကိုကျွေးနိုင်တယ်လူတွေကိုပေးနိုင်တယ်ရေးလဲငွေကြီးမှာထိုသူတို့တွင်စင်းရဲသောသူတယောက်မှမရှိတဲ့အားလူတွေအားလုံးကိုဝေမျှပေးကမ်းနိုင်ကြတယ်ဒါပေမဲ့အန်ဩစီယာကောင်းတာကတမန်တော်ခစ်အသင်းတော်ကဒီလောက်နဲ့မရက်သွားဘူးဟာလေလုယာတမန်တော်ခစ်အသင်းတော်ရဲ့သာသနာပြုပုံစံကဒီလောက်နဲ့မရက်သွားကြကျွန်တော်တမန်တော်ဝိတ္ထုအခန်းကြီး19ကိုဖတ်ပြပါတမန်တော်ဝိတ္ထုအခန်းကြီး19မှာအငယ်28မှာတမန်တော်19အငယ်28မှာထိုသောသခင်ဖျား၏သာသနာတော်သည်တကူးနှင့်တိုးပွား၍အောင်မြင်လေ၏
ထို့သောသခင်ဖျားဤသာသနာတော်သည်တကိုးနှင့်တိုးပွား၍အောင်မြင်လေ၏တမန်တော်ခိကဲ့အသင်းတော်ရဲ့အောင်မြင်မှုကလောဒီကီအသင်းတော်လို့ပတ်စံရှိတော့မဟုတ်ဘူးတမန်တော်ခိအသင်းတော်ရဲ့အောင်မြင်မှုကအချားကူညီရေးကယ်ဆယ်ရေးအဖွဲ့အစည်းတွေလိုမျိုးကယ်ဆယ်နိုင်လို့လည်းမဟုတ်ဘူးနောက်ဆုံးသောကာလမှာကျွန်တော်တို့ဟာတန်ရှင်းသောဝိညာဉ်တော်တကူအမိပြုတာကိုကျွန်တော်တို့မမေ့သွားဖို့လည်းအရေးကြီးကြီးတယ်ကလောဒီမင်းလက်ထက်မှာအာကပူကပြောပြီးသားခေါင်းပါချင်းလာတယ်ဒါပေမဲ့အဲ့ဒီခေါင်းပါချင်းမှာကျွန်တော်တို့ဟာလူတွေကိုကူရင်းနဲ့ပဲကျွန်တော်တို့ကရက်သွားလို့မရအောင်အာမင်ဒါအရေးမကြီးဘူးလားဒါအရေးကြီးတယ်ဒီနေ့ညနေမှာလည်းကျွန်တော်ဝေငှခဲ့တယ်ကိုနှစ်ဆက်ဆိုင်တော်သူကိုနှစ်အမြချစ်ခြင်းဟာယေရှုတင်ခဲ့တဲ့ဟာပဲဒါပေမဲ့ evangelism နဲ့ကျွန်တော်ကတွဲလို့မရအောင် evangelism မှာယေရှုကအေးဝင်ဂိတိတရားလှူရှာမှုမှာယေရှုကဖျားသခင်နိုင်ငံတော်တီလူနီးပြီဟုသတင်းကိုကြားပြောကြလော့နဆိုးတို့ကိုနှင်ထုတ်ကြလော့နာသောသူတို့ကိုချမ်းသာပေးကြလော့တည်သောသူတို့ကိုထမြောက်စေကြလော့လူသောသူတို့ကိုတန်ရှင်းစေကြလော့သင်တို့ဒီတွားစဉ်တွင်တောင်ဝေးကိုမယူကြနဲ့မုတ်မယူကြနဲ့ရေမယူကြနဲ့အင်ကြီးနှစ်ထည်မယူကြနဲ့လွယ်အိတ်မယူကြနဲ့ယေရှုကဘာတွေကိုမယူဝါခိုင်းဘူးလေမုတ်တွေအစားအသောက်တွေအင်ကြီးတွေဘာလို့ evangelism မှာအရေးကြီးတဲ့ first priority က power ဖြစ်တယ် power အလုံးပြောကြ power hallelujah ကျွန်တော်တို့ရဲ့ evangelism ကတခြားဟာနဲ့ကျွန်တော်အစားထိုးလို့မရ evangelism ရဲ့အရေးကြီးဆုံးက power ပဲ power ပဲကျွန်တော်တို့အားလုံးဟာယေရှုရဲ့မြစ်တာကိုနီးလန်းအမျိုးမျိုးနဲ့ကျွန်တော်ဝေမျှလို့ရတယ်ဒါပေမဲ့လဝါကားတိုင်းရဲ့တပ်ပီကြတော့ power ဖြစ်တယ်အဲကြောင့်ဆုံးရှုံးခြင်းတို့ရောက်တော့သူတို့အတွက်လဝါကားတိုင်းဒီမိုက်တော်တရားဖြစ်တယ်ကေတင်ချင်းတို့ရောက်တော့ငါတို့အတွက်လဝါကတိုင်းတရားသည်ငါတို့အတွက်ကေတင်စီတော်ဖျားသခင်ကြီးတကိုးတော်ဖြစ်တယ်တကောခန်းကြီးတငွေ18မှာရေးထားတယ်ကေတင်စီတဲ့တကိုးတော်ဆိုကျွန်တော်ကယေရှုရဲ့ထမြောက်ခြင်းကိုလောကမှာရှိတဲ့လူတွေလုံနိုင်တဲ့နီးလန်းနဲ့ဝေမျှလို့မရအောင်အာမင်ဒီရာသည်အရေးမကြီးဘူးလားအရန်အရေးကြီးတယ်ဒါပေမဲ့ဒါကိုပေးပြီးတော့ကျွန်တော်တို့အေးဝင်ကလေးပြောတော့မှားလားမှားဘူးဒါပေမဲ့ကျွန်တော်တို့ရဲ့ဘေးနေရာမှာတော့အစာမထိုးမိဖို့လို့လေပါဝါမှာတော့အစာမထိုးမိဖို့လို့လေဆိုတော့ယေရှုရဲ့နှလုံးသားယေရှုရဲ့အေးဝင်ကလေးရဲ့ lifestyle ယေရှုရဲ့ evangelism style ဒီ power evangelism ဖြစ်တယ်ယေရှုရဲ့အေးဝင်ကလေးလှုပ်ဆောင်မှုပုံစံယေရှုတပည့်တော်တွေကို train တဲ့ပုံစံဒီ power evangelism ဖြစ်တယ် amenယေရှုတပည့်တော်12ယောက်ကိုဘယ်လို train လဲ power evangelism နဲ့ train ယေရှုနောက်တဲ့အခြားသောတပည့်တော်80ကိုဘယ်လို train လဲ power evangelism နဲ့ train power နဲ့သွားမယ် power နဲ့သွားမယ်ကျွန်တော်တို့ United States မှာ homeless တွေကိုကျွန်တော်တို့ကူညီလို့ရတယ်ဝေမျှပေးကမ်းလို့ရတယ်ယေရှုရဲ့ချစ်တဲ့မြတ်တာကိုကျွန်တော်တို့ပြောပြလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဘာနဲ့တော့အစားမထိုးမိဖို့လို့လဲကျွန်တော်တို့ရဲ့ evangelism style ကိုကျွန်တော်တို့က power evangelism နဲ့ရမှာအခြားကဲအစေးကြီးကူညီရေးအဖွဲ့အစည်းပုံစံမျိုးအစားမထိုးမိဘူးအရန်အရေးကြီးတယ်။နောက်ဆုံးသောကာလမှာကျွန်တော်တို့ဘာဖြစ်သွားနိုင်လဲ။စာတန်ကအရန်လဲတယ်။သူဟာ twist လုပ်တတ်တယ်။ဘယ်လို twist လုပ်လဲ။မနေ့ကတမန်တရားကိုယနေ့တမန်တရားနဲ့အစားထိုးတတ်တယ်။လွန်လေပြီးသောစေနှစ်ကတမန်တရားကိုယနေ့တရားနဲ့သူကပြောင်းပြီးအစားထိုးတတ်တယ်။ယေရှုကိုစာလံကျမ်းမှာပြောတယ်စာလံ67မှာတင့်ကိုကောင်းကင်တမန်တို့ဒီမထီးမခိုက်စေခြင်းကမဆခြိပင်းကြလိမ့်မယ်တဲ့အဲ့ကျမ်းပိုက်ကိုယေရှုကိုဗိမာန်တော်ရဲ့ထိတ်ကနေခုံချဖို့အတွက်ကိုတော့ခုံချပါတဲ့ဒီကျမ်းပိုက်ကကဲမယ်တဲ့ဒါပေမဲ့အဲ့ဒီကျမ်းပိုက်ကစာလံ67မှာတော့အဲ့ဒီနေ့ရက်ကတမန်တရားမဲ့လောလောဆယ်ယေရှုကြုံနေရတဲ့အခြေအနေမှာဒီကျမ်းပိုက်ကယခုတမန်တရားမဟုတ်ယခုတမန်တရားတော့သိင်းဖျားတကယ်ထားရဖျားကိုမစုံစမ်းရဘူး hallelujah သင်ဖျားတဲ့ထောက်ရဖျားကိုကိုယ်ွယ်ရမယ်ကျွန်တော်တို့စာရန်ကဘာလုပ်တယ်လဲဆိုတော့ယနေ့တမန်တရားနဲ့မနေ့ရတမန်တရားကိုအမြဲတမ်းသူက twist လုပ်တတ်တယ်ယေရှုကိုကြောက်ကိုမုတ်ဖြစ်စေခြင်းကအမိန့်ပေးခိုင်းတယ်အဲ့ဒါပါလဲ power လုပ်တာမဒီချိန်မှာ power နဲ့ကြောက်ကိုမုတ်ပြောင်းဖို့မဟုတ်ဘူးဒီချိန်ယေရှုအစာရှောင်ဆူတောင်းနေတာယေရှုကဖျားမျက်နာတော်ကိုရှာနေတာဒါပေမဲ့စာရန်ကလှုပ်လိုက်စမ်းပါကွာဆိုပြီးတော့မနေ့ရတမန်တရားဒီနေ့တမန်တရားနဲ့အစားထိုးတတ်တယ်ယုံကြည်သူညီကိုမောင်နှမတွေဟာကျွန်တော်တို့ကဒီကာလဒီ
အေးဝင်ကလေးအတွက်အရန်အရေးကြီးတယ်ဆိုတာသိနောက်ဆုံးသောကာလမှာလေယေရှုခရစ်တော်ကိုဘလို့ကြိုးစုံမလဲယေရှုရဲ့ချီဆောင်ခြင်းကိုဘလို့ကြိုးစုံမလဲနောက်ကပတ်တော်ကပြောပြီးတာမာသဲ24အခန်းငယ်14မှာလူမျိုးအပေါင်းတို့အားနိုင်ငံတော်နဲ့ရှင်သောအေးဝင်ကလေးတရားကိုဟောရမယ်တို့ပြီးမှအဆုံးသည်ဖြစ်လက်တတ်အေးဝင်ကလေးတရားဟောခြင်းကတော့ယေရှုချီဆောင်ခြင်းလာဖို့အတွက်ကြိုးစုံနေခြင်းဖြစ်တယ်အခန်းကြီး24အငယ်14ပြီးတာနဲ့အဆုံးသည်ဖြစ်မယ်လို့ပြောတာနဲ့အငယ်15ရောက်တော့ဗိဒံကြီး9နှစ်ရောက်သွားပြီအငယ်15ဟာအန်တီခရစ်ကယေရုရှလင်ရဲ့ဗိမာန်တော်တော်ရောက်လာပြီကြားထဲမှာပထမ3နှစ်ခွဲတော်ကြော်လိုက်ပြီဗိဒံကြီး9နှစ်ရဲ့အလယ်တော်ရောက်သွားပြီအတိတ်ဘယ်ကခြီဆောင်ခြင်းမတိုင်ခင်မှာဖြစ်မယ့်အရာဒီအေဝင်ဂေလိတရားဟောပြောခြင်းဖြစ်တယ်မဟာကြီးသိမ့်ခွဲပဲအဲ့ဒီနေရာမှာလူတွေကိုထိရောက်မှုနဲ့အေဝင်ဂေလိလှူဆောင်နိုင်ဖို့အတွက်ဒီကျွန်တော်တို့ဟာကျွန်တော်တို့ရဲ့ evangelism style ကို power evangelism နေရာမှာအခြား style ကိုကျွန်တော်တို့အစားမထိုးမိဖို့လိုပါတယ်တကယ်လို့ဒါတခြား style နဲ့ရမယ်ဆိုရင်ဝိညာဉ်စုဂျေစုကိုအသိတော်လုံးဝမပေးဘူးဖြစ်တယ်ဝိညာဉ်စုဂျေစုကိုတမန်တော်တွေကိုမပေးဘူးဝိညာဉ်တော်ရဲ့တကိုးကိုစောင့်ပါလို့ယေရှုပေးမှာပေါ့ယေရှုကဘယ်လို train လဲဆိုတော့အားလုံးကို business လုပ်တတ်ဖို့အတွက်သင်မယ်ငွေကြေးတောင့်တင်းအောင်မြင်သွားရင်ငါတို့ဒါတွေအားလုံးကိုဒီနေ့လူတွေကိုပေးကမ်းခြင်းနဲ့ကူညီမယ်ပြီးတဲ့အခါမှာလူတွေအားလုံးကိုယေရှုရဲ့မြတ်တာကိုပြောပြမယ်။ဘာယေရှုကဒါနဲ့ဒါမလို့ဘူးလို့ကျွန်တော်မပြောဘူး။ဒါသိဖို့ရေးချင်ဒီလိုဥပမာရတဲ့ယေရှုကမာသဲမာကုလူကာယောဟန်တွေမှာအကုန်ဥပမာပေးခဲ့တယ်။ဓမ္မတိုက်ခံရတဲ့လူတယောက်ရဲ့အကြောင်းကိုလည်းရှမာရိလူဘလို့ကယ်ခဲ့တယ်ဆိုတာကိုလည်းဥပမာပေးခဲ့ဒါကိုမလို့ဘူးလို့မပြော။ဒါပေမဲ့ evangelism နေရာမှာအစားမထိုးမိစေနဲ့။ evangelism ဒီ power နဲ့သွားရမယ်။ hallelujah hallelujah pain နဲ့ပဲမဟုတ်ဘူး power နဲ့သွားရမယ် pray ပဲမဟုတ်ဘူး power နဲ့သွားရမယ် evangelism ဒီ hallelujah အားကြောင့်မလို့ power evangelism နေရာမှာအခြားသော evangelist style ကိုအစားမထိုးမိပါစေနဲ့ကျွန်တော်တို့တခါလေကြာရင်ရေကန်မြေကန်ပို့အစင်ပြေမဲ့အရာလေးတွေကိုတွေ့ရင်းနဲ့ယေရှုကတမန်တော်တွေကိုယေရုရှလင်မှာတော့ power နဲ့သွားမှရမှာမို့လို့ power ကိုစောင့်ပါလို့ပြောနေတာမဟုတ်ဘူးယေရုရှလင်မှာစပြီးယူရာပြီးရှမာရိပြီးမြေကြီးဆုံးတဲ့အထိယေရှုတသက်ဖြစ်နိုင်တာဒီ power ပဲ။အဲကြောင့်မလို့ထို့တော့မရှိတော့လဲတင်းတို့ပေါ်တို့တန်ရှင်းတော့ဝင်ကျွန်တော်ဆင်းသက်တော့ခါတင်းတို့ဒီကိုးကိုခံရ၍ယေရုရှလင်မှာစပြီးယူရာပြီးရှမာရိပြီးမြေကြီးဆုံးတဲ့အထိငါဤတသက်ဖြစ်ကြလိမ့်မယ်။အဲဆိုယေရှုရဲ့တသက်ဖြစ်ဖို့အတွက်ကယေရုရှလင်မှာပဲ power လိုတာမဟုတ်ဘူး။မြေကြီးတပြင်းလုံးဒါကြောင့်ဟာဟိုဒေတာကတော့ဒါလေးနဲ့ပို့ကြိုက်တယ်ဟိုဒေတာကတော့ဒီလို style နဲ့ evangelism လုပ်ရင်ပို့ထိရောက်တယ် no လောဝါကတိုင်းမှာအသေးခံတဲ့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုတတ်သိထူနိုင်တာ power ဖြစ်တယ် hallelujah ဒါကြောင့်ငါတို့ရဲ့သင်တို့ရဲ့ယုံကြည်ခြင်းဒီတဲ့တကောခန်းကြီးနှစ်မှာအငယ်3နဲ့4မှာဘယ်လိုပြောလဲသင်တို့ရဲ့ယုံကြည်ခြင်းဒီလူပညာကိုအမိပြု၍စကားအဖြစ်မတည်ဘုရားတကယ်ကြီးတကိုးတော်အားဖြင့်တည်စေခြင်းကငါစကားငါဒေသနာသည်လူပညာအားဖြင့်ဖျားယောင်းသွေးဆောင်သောစကားနဲ့ရှိသည်မဟုတ်ဘုရားတကယ်ကြီးတန်ရှင်းသောဝိညာဉ်တော်ရဲ့တကိုးနှင့်တကွာရှိ၏ You need to demonstrate the power of God to preach Jesus Hallelujah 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 ဒါကြောင့်ကျွန်တော်တို့ရဲ့ evangelism style မှာဒီနေ့ဘာတွေနဲ့အစားထိုးခံရတယ်ကျွန်တော်တို့ရဲ့အင်းဝင်ကလေးလှုပ်ဆောင်မှုကိုဘာတွေနဲ့ကျွန်တော်တို့အစားထိုးမိလဲဂျန်တဲ့ဟာဒီအားလုံးမလိုဘူးလို့မပြောဘူးဒါပေမဲ့ power ကိုကျွန်တော်တို့အစားထိုးမိသွားတယ်ဒါပေမဲ့သခင်ဘုရားရဲ့သာသနာကြီးတမန်တော်16အငယ်20မှာသခင်ဘုရားကြီးသာသနာတော်သည်တကိုးနဲ့တိုးပွား၍အောင်မြင်လေ၏ power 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 dynamic power dynamic powerအဲ့ဒီ power ဒီအခွင့်အာဏာကိုပြောခြင်းမဟုတ်ဘူးအခွင့်အာဏာကို exousia လို့ခေါ်တယ် Greek မှာဒီ power ကို dynamis လို့ခေါ်တယ်အင်္ဂလိပ်အဓိပ္ပာယ်က dynamite dynamite ပောက်ကွဲအားကြီး explosion ကြီး explode ဖြစ်သွားတဲ့ဟာမျိုးကြီး hallelujah hallelujah ဘုရားကဒီ power နဲ့သင်တို့ကို evangelize လုပ်စေခြင်းနဲ့အေးဝင်ကလေးသွားစေခြင်းကျွန်တော်ကတခြားနဲ့စားထိုးတတ်တယ်ဒီလိုလေးလှုပ်ရင်လူတွေရဲ့စိတ်ကကြလာတယ်ဒီလိုလေးလှုပ်ရင်လူတွေရဲ့မေတ္တာခံစားရတယ်ဒီလိုလေးလှုပ်ရင်လူတွေဟာစိတ်ထဲမှာယူဖိတ်မတတ်ဖြစ်မယ်ဆိုတဲ့
အခြားလူတွေလိုက်လို့လို့နိုင်တဲ့ဟာလေကျွန်တော်ကနီးလန်းနေတုံးကြတယ်အခြားသာသနာတွေလည်းလိုက်လို့နိုင်တယ်အခြားဘာသာလည်းဒီလိုသာသနာကိုပြုနိုင်တယ်မဖျားသိခင်ကျွန်တော်တို့ကိုအီဗန်ဂျယ်လစ်စင်ကိုမမေ့စေချင်ယေရှုထမြောက်ခြင်းကိုဘာနဲ့မှကျွန်တော်တို့အစားထိုးလို့မရပါဘူးအာမင်ပါဝါနဲ့တက်တည်ပြရမယ်လူတိုင်း copy လုပ်နိုင်တယ်လူတိုင်းလိုက်လို့နိုင်တဲ့နီးလန်းနေနဲ့ကျွန်တော်ကအီဗန်ဂျယ်လိုက်စ်လို့ပို့မဟုတ်ပါဘူးကျွန်တော်ရဲ့ evangelism ဒီ power ကိုမမိပါနဲ့အခြားအရာတွေနဲ့အစားထိုးမမိပါစေနဲ့လို့အားလုံးကိုထပ်မံပြီးတော့သတိပေးပါရစေ။ hallelujah ။ဒါဘာဖြစ်လို့လဲ?တမန်တော်19အငယ်20ဒီသခင်ဖရာရဲ့သာသနာဟာဘာနဲ့ပဲအောင်မြင်ခဲ့တာလဲ။တကူးနဲ့ပဲတိုးမအောင်မြင်ခဲ့တာပါ။ power ကြောင့်ပါ။ hallelujah ။ hallelujah ။ hallelujah ။ဒါကြောင့်ကျွန်တော်တို့တခြားအားတွေကိုကျွန်တော်တို့အသုံးပြုလို့မရဘူး။ power ကိုကျွန်တော်တို့သုံးလို့လေ။ဒါဆိုရင်ဘာကြောင့် power လိုအပ်တယ်လဲတမန်တော်ခင်မှာတော့ power လိုမှ power နဲ့တွားမှပဲဖြစ်မဲ့အခြေအနေတွေဘာရှိတယ်လဲဒါလေးကိုကျွန်တော်တို့လေ့လာစေချင်တယ်တမန်တော်ဝိတ္ထုတမန်တော်ဝိတ္ထုအခန်းကြီး၈မှာအငယ်၅မှာတမန်တော်၈အငယ်၅မှာဖိလိပ္ပုဒီလည်းရှမာရိမျိုးတို့သွား၍ခရစ်တော်၏အကြောင်းကိုဟောလေ၏လူအစုအဝေးတို့သည်ကြား၍ဖိလိပ္ပုပြုသောနမိတ်လက္ခဏာကိုမြင်သောအခါသူ၏စကားကိုတညီတညွတ်ထဲနားထောင်ကြ၏အကြောင်းမူကားနတ်ဆိုးဆွဲသောလူအများတို့၏အထက်ကနတ်ဆိုးတို့သည်ပြင်းစွာသောအတန်နှင့်အော်ဟစ်လျက်ထွက်သွားကြ၏ကိုမလုံနိုင်သောသူခြေမစွမ်းသောသူအများတို့သည်လည်းပဂိဖြစ်သို့ရောက်ကြ၏ထိုမြို့သူမြို့သားတို့သည်အလွန်ဝမ်းမြောက်ခြင်းရှိကြ၏ဖိလိပ္ပုတကယ်တော့အသင်းတော်မှာသူဟာဝေမျှပေးကမ်းတဲ့ ministry ထဲမှာသူအလုပ်ခံလာသူလက်တင်ဖိတ်သိမ်းထားတာဘယ်အတွက်လဲဝေမျှပေးကမ်းတဲ့ ministry မှာအစားအသောက်တွေကိုဝေမျှခွဲပေးတဲ့ ministry မှာဒါပေမဲ့သခင်ဘုရားရဲ့သာသနာရဲ့ breakthrough က power မှာပဲမူတည်breakthrough of power မှာရှိတယ် breakthrough of spiritual gifts မှာရှိတယ်ဟုတ်တယ်ကြံတဲ့အားဒီအားလုံးကလူတိုင်းလိုက်လုံနိုင်တယ်ဒါပေမဲ့ဒီဝိညာဉ်စုကျေးဇူးတွေကတော့တန်ရှင်းသောဝိညာဉ်တော်အားတပါးတွေကပဲလုံနိုင်တယ်ဒီကိုမလုံနိုင်တဲ့ဟာတွေပြန်လုံတယ်တေးတဲ့သူတွေပြန်ရှင်းတယ်ချိန်မစွမ်းတဲ့သူတွေပဂရိဖြစ်တော့ရောက်တယ်အဲ့ဒီမှာလူမျိုးသူမျိုးသားတွေဟာဝမ်းမြောက်ကြတယ်ဒါနဲ့အငယ်၉ရောက်တော့ရှိမုံအမည်ရှိသောလူတယောက်သည်ထိုမြို့၌နဝိဇာအတန်နှင့်ပြုပြင်၍ငါသည်ထူးဆန်းသောသူဖြစ်သည်ဟုဆိုလျက်ရှမာရိမြို့သားတို့ကိုမိန်မောတွေ့ဝေစေခြင်းကပြု၏။ဘာလဲ?ထိုမြို့၌နဝိဇာအတက်ကိုပြုတဲ့သူနာမည်ဘယ်လိုခေါ်လဲ?ရှိမုံရှိမုံဆိုတဲ့နတ်ဆရာတယောက်ရှိတယ်။ဝိဇာဆရာအောက်လန်းအထက်လန်းအော်လန်တလန်ဒီလိုလူကိုကျွန်တော်တို့ဘယ်လိုခေါ်လဲစာရမာနဲ့ရဲ့တမန်လို့ခေါ်တယ်စာရမာနဲ့ရဲ့မိစ္ဆာပရိုဖက်တွေစာရမာနဲ့ရဲ့ကိုယ်စလဲတွေလို့ခေါ်တယ်လူတွေကိုလှည့်စားတဲ့ကိုယ်စလဲတွေသူတို့ကလည်း power ရှိတယ်ငါဒီထူးဆန်းသောသူဖြစ်သည်ဟုဆိုရက်ရှမာရိအမျိုးသားတို့ကိုမိန်မောတွေ့စဉ်ချင်းကပြုပြီးရှမာရိလူတွေကမျက်စိကွယ်နေတာဘာကြောင့်လဲဒီနဝိဇာဆရာက power နဲ့လူတွေကိုလှည့်စားတာသူ့ရဲ့ power သူ့ရဲ့အစွမ်းကိုလူတွေကတွေးကြတယ်ဒါပေမဲ့အငဲ30မှာလူအကြီးအငယ်ရှိသမျှတို့ကလည်းဤသူသည်ဘုရားသခင်မဟာတကိုးတော်ဖြစ်သည်ဟုဆိုရထိုသူ၌စီးကပ်ကြ၏ကြည့်ဦးဒီရှိမုံရှိမှာရှမာရိမြို့သားတွေကစီးကပ်ကြတယ်ဒါပေမဲ့နောက်တစ်ယောက်ရောက်လာတယ်အငဲ17မှာစီးကပ်တော်အကြောင်းကားတဲ့သူတို့ကိုမိန်မောတွေ့ဝေစေခြင်းကသူသည်နဝိဇာအတ္တအဖြစ်ကြာမြင့်စွာပြုလျက်နေ၏အဲ့ဒီမြို့မှာကြာပြီနှစ်ပေါင်းများစွာကြာခဲ့ပြီလူတွေဟာဒီနတ်ဆိုးကြီးကိုပဲကိုးကွယ်ကြတယ်ဘာဖြစ်လို့ဆိုတော့ဒီနဝိဇာဆရာကမျက်စိကွယ်လာတယ်အားလုံးအငယ်ဆက်နှစ်မှာဖိလိပ္ပုသည်ဗျာဒိတိနိုင်ငံတော်နှင့်ယေရှုခရစ်၏နာမတော်နှင့်ဆက်ဆိုင်သောဧဝံဂေလိကိုဟောပြော၍ထိုသူတို့သည်ယုံကြည်သောအခါယောက်ျားမိန်းမတို့သည်ဗတ္တိဇံကိုခံကြ၏ရှိမုန်လည်းကိုယ်တိုင်ကြည်သည်ဖြစ်၍ဟာလေလုယာဘာသူပြောင်းလဲလဲနဝိဇာဆရာအောက်လန်းဆရာပါဝါတွေနဲ့ပြပြီးတော့လူတွေကိုမိန်မောတွေ့ဝေပြီးလူတွေကို amazing ဖြစ်စေတာဟာဟဲဟူးဝါလက်ကုတ်တီအ
အဲ့ဒီလိုဖြစ်အောင်လုပ်နိုင်တဲ့မျက်လက်ဆရာလို့ကျွန်တော်မပြောဘူးနော်မျက်လက်ပြတဲ့ဆရာမဟုတ်ဘူးနဝိဇ္ဇာဆရာစူပါပါဝါကိုအသုံးပြုနေတဲ့နဝိဇ္ဇာဆရာဒါပေမဲ့အဲ့ဒီလူကိုယ်တိုင်ဘာဖြစ်ခဲ့လဲဆိုတော့ယုံကြည်ခြင်းသို့ရောက်၍အေးဝင်ကလေးတရားကိုဗတ္တိဇံကိုခံပြီးမှဖိလိပ္ပုရှိမှမိဝဲစီကတ်တယ်ထူးဆန်းသောတကိုးကြီးသောနမိတ်လက္ခဏာများကိုမြင်၍မိန်မောတွေ့ဝေလျက်ရှိလေ၏ကြည့်ရှမာရိမြို့မှာဖိလိပ္ပုဒီပါဝါနဲ့အီဗန်ဂျလိုက်စ်လုပ်လိုက်တဲ့အချိန်မှာမြို့သူမြို့သားတွေလည်းပြောင်းလဲတယ်။နဝိဇ္ဇာဆရာကြီးကိုယ်တိုင်လည်းပြောင်းလဲတယ်။ဘာနဲ့သွားလို့ဒီသာသနာဘာကြောင့်အောင်မြင်တာလဲ။လူတွေချမ်းသာတဲ့သူတိုင်းပတ်စံရှိတဲ့သူတိုင်းလိုက်မလုံနိုင်တဲ့အရာယေရှုရဲ့ထမြောက်ခြင်းကိုတန်ရှင်းသောဝိညာဉ်တော်နဲ့တည်ခံလို့။အော်ကျွန်တော်တို့ဟာကျွန်တော်တို့ရဲ့အီဗန်ဂျလိဇင်ကိုပတ်စံရှိတဲ့သူတိုင်းနဲ့လိုက်လုံနိုင်အရာတွေနဲ့အစားမထိုးမိဖို့တိတ်အရေးကြီးပါတယ်။ဘာလို့လဲဆိုတော့တိတ်ကူယေရှုက evangelism ကိုသူဟာဘာလုပ်ထားလဲဆိုလို့ရှိရင်အရေးအသွေးညံ့တာတယ်။ယေရှုရဲ့ evangelism ကိုယေရှုကအရေးအသွေးညံ့တာတယ်။အဲ့ဒီအရေးအသွေးက power evangelism ။တပည့်တော်12ယောက်ကို train ခဲ့တယ်80ကို train ခဲ့တယ်။သင်တို့သွားတဲ့အခါနတ်ဆိုးတွေကိုနှင်ထုတ်။မကြမ်းမာတဲ့သူတွေကိုချမ်းသာပေးတည်တဲ့သူကိုထားတာမယ့်အရာမယူသွားမယ့်အရာဘာတွေလဲလမ်းမှာမုတ်တယ်စားစရာတွေဘာတွေညာတွေမင်းတို့မယူသွားကြနဲ့ယူသွားမယ့်အရာ power ဖြစ်တယ်ဆိုတော့ယေရှုရဲ့ evangelism ဒီယေရှုဖြစ်စေခြင်းနဲ့ evangelism style ဒီအေးဝင်ကြီးလှုပ်ဆောင်မှု style ဒီ power နဲ့လှုပ်ဆောင်ခြင်းဖြစ်တယ်ဘယ်နှစ်ယောက်ကဒီနေ့ဆက်ပြီးတော့ငါရဲ့အေးဝင်ကလေးလှုပ်ဆောင်မှုပုံစံကိုငါအချားဟန်နဲ့အစားမထိုးတော့။ငါပါဝါနဲ့သွားမယ်ဆိုတဲ့သူဘယ်နှယောက်ရှိလဲ။လက်ထောင်ပြီးကျွန်တော်ပြပါအောင်။ဟာလေလုယာ။ဟာလေလုယာ။ယီကာရမန္ဒရာဘာစန္တာရာဘာယာ။ဟိုရာဘာရှန္တာရာဘာယာ။ Thank you Jesus. Thank you Jesus. Hallelujah. Hallelujah. နောက်တစ်နေရာလေးကိုကျွန်တော်ကြည့်ပေးပါဦး။တမန်တော်ဝိတုအခန်းကြီး73အခန်းငယ်ခုနှစ်ကိုဖတ်ရအောင်တမန်တော်73အခန်းငယ်ခုနှစ်မှာဖြစ်တယ်နော်ရောက်ပြီဆိုရင် 1 2 3 ဘာယေရှုအမည်ရှိသောယူဒအမျိုးသားမိဆာပရောဖက်ဖြစ်သောနဝိဇ္ဇာအတ္တသမားကိုမျိုးဝံမင်းတိရိပောလုထံ၌တွေ့ကြ၏ထိုမျိုးဝံသည်ပညာသတိနှင့်ရှိသည့်ဖြင့်ဘာနာဘာနှင့်ရှောလုတို့ကိုခေါ်ပင်း၍ဘုရားသခင်နှုတ်ကပတ်တရားတော်ကိုနာလိုသောစိတ်ရှိသောအနတ်အဖြစ်နဝိဇ္ဇာအတ္တမဟုဆိုလိုသောအေလုမအမည်ရှိသောထိုသူသည်မျိုးဝံကိုယုံကြည်ခြင်းမှလွှဲအပ်သောငါတမန်တော်တို့ကိုဟန့်တားလေ၏ထိုအခါပောလုသည်ပေါ်လူဟုအမည်တွင်သောရှောလူသည်တန်ရှင်းသောဝိညာဉ်တော်နှင့်ပြည့်သည်ဖြစ်ထိုနဝိဇ္ဇာအတ္တမားကိုစေ့စေ့ကြည့်ရှုရက်လှဲ့ပြားခြင်းအကျိုးကိုဖျက်ခြင်းအမျိုးမျိုးနှင့်ပြည့်စုံသောမာနဤတာဖြောင့်မတ်ခြင်းတရားယံသူသင်သည်ထာဝရဘုရားဤဖြောင့်မတ်သောတရားလမ်းကိုမဖျက်ဆီးဘဲမနေနိုင်သလားယခုပင်ထာဝရဘုရားဤလက်တော်သည်သင်အပေါ်သို့ရောက်၍နေကိုမျှမမြင်နိုင်အောင်အင်တန်ကာလပတ်လုံးသင်၏မျက်စိကွယ်လိမ့်မည်ဟုဆိုသောခဏချင်းတွင်မျက်စိမေးရှက်၍မှောင်မိုက်အတိဖြစ်လေဖြစ်သည်ဖြစ်လက်ဆွဲပေးသောသူတို့ကိုရှာလျက်တလဲလဲရှိ၍နေ၏ထိုအကြောင်းညာကိုမြင်လင်မြို့ဝန်သည်ယုံကြည်ခြင်းသို့ရောက်၍သခင်ဖျား၏ဒေသနာတော်ကိုအလွန်အံ့ဩမိန်မော၍နေ၏သခင်ဖျား၏ဒေသနာကိုအလွန်အံ့ဩရတယ်ဘယ်သူယုံကြည်ခြင်းရောက်လဲမြို့ဝန်မင်းကိုယ်တိုင်ယုံကြည်ခြင်းသို့ရောက်တယ်မေယာဒီကုပ္ပရုကျွန်းရဲ့မေယာကိုယ်တိုင်ဘာဖြစ်လာလဲဆိုတော့ပြောင်းလဲသွားတယ်သူ့ကိုမပြောင်းလဲအောင်မျက်စိကွယ်တဲ့အောက်လန်းဆရာတယောက်ရှိတယ်ဒီအောက်လန်းဆရာရဲ့နာမည်ကအေလုမလို့ခေါ်တယ်နောက်တစ်မျိုးကတော့ဘာယေရှုလို့ခေါ်တယ်သူကဘာလူမျိုးလဲဆိုတော့ယူဒအမျိုးသားပဲယူဒအမျိုးသားဂျူးပဲအဲဂျူးတွေကလည်းနဝိဇ္ဇာအတက်တွေကိုစီးပူးကြတဲ့သူတွေအများကြီးရှိတယ်နတ်တွေကိုကိုးကွယ်တဲ့သူတွေအဲ့ဒီသူကတေရကိပေါ်လူရှိမှာတေရကိပေါ်လူကိုးကွယ်တဲ့ဆရာပေါ့ဒီမျိုးဝင်မင်းကိုးကွယ်တဲ့နဝိဇာအောက်လန်းဆရာအမေအခုကဘာလုပ်လိုက်လဲပေါ်လူကသူ့သွားတဲ့မျိုးမှာနဝိဇာဆရာနဲ့ရင်ဆိုင်ရတယ်ဒီမျိုးကို
ထာဝရဘုရားကိုမသိနိုင်အောင်ဒီမြို့ကိုဒီနတ်ဆိုးမင်းကြီးကိုပဲကိုးကွယ်အောင်လူတွေကိုလှည့်ဖြားထားတဲ့အောက်လန်းစရာတွေရှိတယ်။အဲ့ဒီလူကိုပေါလုဟာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ပြီးတော့ဆုံးမလိုက်တယ်။ဆုံးမလိုက်တာကိုမြင်တဲ့အခါမှာအဲ့ဒီမြို့ဝင်မင်းကြီးကိုယ်တိုင်ယုံကြည်ခြင်းသို့ရောက်၍သခင်ဘုရားရဲ့ဒေသနာတော်ကိုအလွန်အံ့ဩမိန်မောတွေ့ဝေတယ်။ဒါကြောင့်ညီကောင်မတော်မများကျွန်တော်တို့ဟာအေးဝင်ဂေလိဆိုတာဟာလူတွေလိုက်လုံနိုင်တဲ့ပုံစံနဲ့လုံလို့မရဘူးဆိုတာဘာကြောင့်လဲဆိုတော့အေးဝင်ဂေလိလှုပ်ဆောင်ခြင်းသည်ဝိညာဉ်တိုက်ပွဲဖြစ်တယ်။အေးဝင်ဂေလိလှုပ်ဆောင်ခြင်းဟာကျွန်တော်တို့ရဲ့လူပညာနဲ့ရှင်နဲ့ဖျားယောင်းသွေးဆောင်တဲ့ဇကားနဲ့ပဲမပြောင်းလဲနိုင်ဘူးဆိုတာဘာကြောင့်လဲဆိုတော့အေးဝင်ဂေလိတရားသည်ဝိညာဉ်တိုက်ပွဲတကယ်လို့ဖျားယောင်းသွေးဆောင်တဲ့ဇကားကြောင့်ပြောင်းလဲတဲ့သူဟာလဝါးကားတိုင်းကြောင့်ပြောင်းလဲတာမဟုတ်တော့ကျွန်တော်တို့ဇကားကိုသဘောကျလို့ပြောတဲ့သူရဲ့အာဘုံကြိုက်လို့သူဟာအဲ့ဒီလူကိုပုတ်ကိုခင်လို့တရားမြင်သွားတာဒါပေမဲ့ဒီတရားကိုမြင်တာဟာတန်ရှင်သောဝိညာဉ်တော်ကြောင့်မဟုတ်ဘူးပုတ်ကိုခင်သွားလို့ပုတ်ကိုခင်မှတရားမြင်တယ်ဆိုတာရှိတယ်လေပုတ်ကိုခင်သွားလို့ဒီပုတ်ကိုရဲ့တော်ကီလေးတွေကိုတိတ်ကြိုက်တယ်ပြောလို့လေတိတ်ကောင်းတယ်ခင်ဖို့လည်းကောင်းတယ်အရန်ပြုစုတတ်တယ်ဂယုဆိုင်တတ်တယ်အဲ့ဒါလေးကိုတွေ့လို့ကြိုက်လို့သူပြောတဲ့တရားလေးတွေကိုလူကိုသဘောကျလို့တရားကိုလက်ခံပေးတာလားမင်းလောကတိုင်းရဲ့ power ကိုသူဝိညာဉ်မျက်စိပွင့်ပြီးမြင်သွားတာမဟုတ်ဘူးငါရဲ့အပြစ်တွေကိုယေရှုအသွေးတကယ်ဆေးခဲ့တာပဲဒါမဲ့ဒီလိုလူတွေသဘောပေါက်ဖို့ဆိုတာဟာ spiritual warfare ဖြစ်တယ်ဟာကြောင့်ပေါလုကတစ်နှစ်ကောအခန်းကြီးတဆယ်အငယ်၄နဲ့၅မှာဒီလိုပြောတယ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ငါတို့အေးဝင်ကလေးလှုပ်ဆောင်ခြင်းကိုပြောချင်တာငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဘာလက်နက်မဟုတ်ဘူးလဲဇာတိပဂတိလက်နက်မဟုတ်ဘုရားတခင်ဤတကောတော်အားဖြင့်မြို့တို့မြို့ပြတို့ကိုဖြိုဖျက်တော်လက်နက်ဖြစ်တယ်ဘာတွေလဲဘလို့လဲမြို့ရုံးမြို့ပြတွေဆိုတာဘာတတိုင်းကြီးလဲဘာလင်တတိုင်းကြီးကိုပြောချင်တာလားမဟုတ်ဘူးအငယ်၅မှာထိုတကောတော်အားဖြင့်လူတို့ဤအကြံစီတို့၎င်းဖျားသခင်ကိုတိသောပညာကိုစီးတသောမမာနဖျားသခင်ကိုတိတဲ့ပညာဖျားကိုတိတယ်ဆိုတာပညာကြောင့် wisdom ကြောင့်ဖျားသခင်ပေးတဲ့တန်ရှင်းသောဝိညာဉ်တော်ထဲလာတဲ့ wisdom မအဲ့ဒီပညာကိုစီးတတဲ့အထက်ကမာနငါမလက်ခံနိုင်ငါမလက်ခံနိုင်ငါမလက်ခံနိုင်ငါအဲ့ဒါတွေမကြိုက်ဘူးအဲ့ဒီမာနကိုဘာလုပ်နိုင်လဲနိုင်ချမောက်လန်နိုင်တယ် casting down imagination any imagination နဲ့အဲ့ဒီအတွေးတွေကိုဘာလုပ်နိုင်လဲနိုင်ချမောက်လန်ဖြစ်စည်းနိုင်တယ်ဘာကြီးလဲဘုရားရဲ့တကူတော်ဘုရားရဲ့ power ဒါကြောင့် ewing ဂေလိတရားဟောခြင်းဆိုတာလူတွေရဲ့အထဲမှာရှိတဲ့ imagination တွေအထဲမှာ strong hold တွေရှိတယ် ewing ဂေလိတရားကိုလက်မခံနိုင်ဘူးစီးတားထားတယ်ဒါကြီးကိုကျွန်တော်တို့ရဲ့အပြောနဲ့ပြောင်းလဲလို့မရသလိုပုတ်ကိုခင်အောင်အမျိုးမျိုးသောကျွန်တော်တို့ဤပရိယေတွေနဲ့လူတွေကိုသွားသွေးဆောင်လို့မရဘူး။ဘာကြောင့်လဲဆိုတော့အေးဝင်ဂီဒီခေါ်ပြောခြင်းဒီ spiritual warfare ဝိညာဉ်တိုက်ပွဲဖြစ်သောကြောင့် power နဲ့ပဲကျွန်တော်တို့က break through ယူနိုင်တယ်။ Now thing evangelism ဆိုတာ power evangelism နဲ့ဘာနဲ့မှအစားထိုးလို့လုံးဝမရဘူး။ပြောကြည့်အောင်ဘာနဲ့မှအစားထိုးလို့မရဘူး။ဘာလို့လဲဆိုတော့အေးဝင်ဂီဒီတရားဆိုတာငါတို့တို့လက်ခံလာဘူးငါတို့ဘလို့လေးဝင်ရင်ကောင်းမလဲမှန်ပါတယ်ဒါတွေကတော့နီးပြူပါတွေပေါ့နော်ဟိုနီးလန်းအမျိုးမျိုးဝင်ရတာပဲဒါပေမဲ့တို့ရဲ့အထဲမှာရှိတဲ့ strong hold ကြီးပြိုသွားဖို့ကြတော့ power လိုအပ်တယ် power evangelism မလုပ်လို့လုံးဝမရပါဘူးအခုနောက်ပိုင်းမှာကျွန်တော်တို့ယေရှုကလည်းတပည့်တော်12ယောက်ကို train နေသူနဲ့အနီးဆုံးဒါပေမဲ့အခြားသောတပည့်တော်80ဆိုတာသူနဲ့ရှောက်တော်တော်လာလာတဲ့မှာမပါဘူးယေရှုနဲ့တော်တော်လာလာတဲ့မှာအများဆုံးပါလာဒီ12ယောက်အနီးကဆုံးကတော့၃ယောက်ပေတရုယာကုပ်ယောဟန်သူကအနီးဆုံးပါတယ်သူလေယောဟန်ကတော့ပိုအနီးဆုံးပဲယေရှုနဲ့အနီးဆုံးကယောဟန်ယောဟန်ပြီးရင်ပေတရုယာကုပ်ယောဟန်၃ယောက်ကပိုနီးတယ်ပြီးတာနဲ့နောက်ထပ်နီးတဲ့သူက၁၂ယောက်၁၂ယောက်ပြီးမှ80 80ပြီးတော့မှပဲဒီတရားနဲ့20တော့အခြားတော့တပည့်တော့အများကြီးယေရှုကဒီ80နဲ့စကားခေါ်ပြောလို့တာကျွန်တော်တခါမှစမ်းစာတွေမှာမဖတ်ရတပည့်တော်80နဲ့ယေရှုနဲ့ယင်းနေနေသွားလာတာတိတ်မတွေ့ရဘူး။ငါယေရှုက तू နဲ့မယင်းနေတဲ့ group တစ်ခုရှိတယ်။အဲ့ဒီ group ကိုလည်းယေရှုဘာပေးလဲ? power evangelism လို့ပို့တော့ယေရှုအခွင့်အာဏာပေးတယ်။ယေရှုကတပည့်တော်12ယောက်ကိုပဲ special force အနေနဲ့မင်းတို့ကတော့ special force ဖြစ်တယ်။မင်းတို့ကတော့
เนาะอกางซงลักษณะติโอมินุงาตัดทาไปเมตวาจาสุยมอบุเยชูกะซาดันมันเนเยနိုင်ငံကြီးပြိုကျသွားဖို့အတွက်အားလုံးကို special weapon ပေးထားတယ်အဲ့ဒါတော့တန်ရှင်းသောဝိညာဉ်တော်ဖြစ်တယ် hallelujah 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 special weapon ဘုရားသခင်ငါတို့စစ်တိုက်ပြီးသုံးဆဲသောလက်နက်ဒီဇာတိပဂတိလက်နက်မဟုတ်တန်ရှင်းသောဝိညာဉ်တော်ဤဟူသောဘုရားရဲ့တကောအဖြစ်မြို့ရိုးမြို့ပြတွေကိုဖြိုဖျက်တဲ့လက်နက်ထိုတကောအဖြစ်လူတို့ရဲ့အကျဉ်းစီတို့ကို၎င်းဘုရားသခင်ကိုတည်သောပညာကိုစိတ်တသောမာမာနရှိသည်များကို၎င်းနှိမ်ချမောက်လံ၍ကတ်သိန်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စီကြ၏။ဒါကြောင့်အေဝင်ဂရီလှုပ်ဆောင်ခြင်းဟာပါဝါနဲ့မသွားလို့မရဘူး။ဘာကြောင့်လဲဆိုတော့ဝိညာဉ်တိုက်ပွဲဖြစ်လို့ဖြစ်ပါတယ်။တမန်တော်ဝိတ္ထုအခန်းကြီး16မှာအငယ်16မှာတမန်တော်16အငယ်16မှာထို့နောက်မှာငါတို့သည်ပထနာစရက်သို့သွားစဉ်တွင်နတ်ဝင်ဖြစ်၍အနာဂတ်ကိုဟောပြောသည်ဖြစ်ဒီမှာလာပြန်ပြီနောက်ထပ်နတ်ဝင်တယ်နောက်တရကြည့်တော့ဒီမျိုးကသူတို့ရဲ့ပထမဦးဆုံးအင်းဝင်ကလေးပြုတ်လေပြုတ်အဲ့ဒီမျိုးနာမည်ကဖိလစ်ပိမျိုးလို့ခေါ်တယ်ဖိလစ်ပိုင်ပေါ့နော်ကျွန်တော်တို့ဒီအာရှကဖိလစ်ပိုင်ကိုပြောတာမဟုတ်ဘူးဖိလစ်ပိမျိုးဆိုတာဂရိနိုင်ငံမှာရှိတယ်ဒီမျိုးမကေဒေါနီပေါ့အဲ့ခေတုန်းကတော့မကေဒေါနီလို့ခေါ်တယ်မက်ဆီဒိုနီးယားထို့နောက်မှာငါတို့ဒီပထနာဇယက်သို့သွားစဉ်တွင်နတ်ဝင်တယ်ဖြစ်၍အနာဂတ်ကိုဟောသဖြင့်မိမိတခင်တို့အားစီးပွားများကိုပြုတ်တတ်သောမိန်းမငယ်တယောက်သည်ငါတို့အစည်းချိုလေအနာဂတ်ကိုဟောနိုင်လားအဲ့အနာဂတ်ကိုဟောတာဒီတန်ရှင်းသောဝိညာဉ်တော်ကြောင့်မဟုတ်ရင်ဘာအားဖြစ်လဲတာနတ်ဆိုးကြောင့်ဖြစ်တယ်နတ်ဝင်တယ်နတ်တီကြောင့်ပြောနိုင်တာထိုမိမငယ်ဒီပေါလုနဲ့ငါတို့နောက်သို့လိုက်၍ဤသူတို့ကငါတို့ဆိုတာဘာတူလဲလူကာကိုပြောတာဒါဆိုဒီကျမ်းစာကိုလူကာရေးထားတာအဲ့တော့ကလူကာလည်းရှိတယ်ပေါလုနဲ့ငါတို့နောက်သို့လိုက်၍ဤသူကအကျွတ်တရားလမ်းကိုငါတို့အားဟောပြောသဖြင့်ဟောပြတသောအမြင့်ဆုံးသောဘုရားသခင်ကျွံဖြစ်ကြ၏ဟုခေတ်ကျော်လေ၏ထို့သောအဖန်များစွာပြုသောကြောင့်ပေါလုသည်စိတ်မသာလျက်လှဲ့ကြည့်၍ပေါလူကာရှင်လူကာဆိုတာပေါလုရဲ့တပည့်ဝိညာဉ်သားလူကာဒီအကြောင်းအရာကိုမြင်ခဲ့ရတဲ့သူရေးထားတာပေါလုကအဲ့ဒါနဲ့လှည့်ပြီးတော့ဘာလုပ်လိုက်လဲဆိုတော့ငွေဆက်ရှစ်မှာသင်သည်သူဤအထက်မှထွက်သွားတော့ဘာလုပ်လိုက်လဲနတ်ဆိုးကိုထွက်သွားတော့လို့အမိန့်ပေးတယ်ယေရှုခရစ်၏နာမကိုအမိပြု၍ငါအမိန့်ရှိ၏ဟုထိုနတ်ကိုဆိုသောခဏချင်းတွင်နတ်သည်ထွက်သွား၏လူရဲ့အထက်ကနေပြီးတော့ထွက်သွားกว่าလို့အမိန့်ပေးလိုက်တော့ဒီညမှာလမ်းကြုံပေါ့ကျွန်တော်ဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့လမ်းကြုံလေးသင်ပေးခြင်းနဲ့ဝိညာဉ်တိုက်ပွဲလူရဲ့အထဲမှာရှိတဲ့နှက်ကိုနှင်ထုတ်ဖို့အတွက်ယေရှုကကျွန်တော်တို့အခွင့်အာဏာပေးခဲ့တယ်။ဒါပေမဲ့အကာသကောင်းကင်မှာရှိတဲ့နှက်ကိုကြတော့ဆူတောင်းခြင်းနဲ့တိုက်ပွဲဝင်ဖို့အတွက်ယေရှုကသင်ပေးခဲ့တယ်။ကြောင့်ငါတို့ဒီအသွေးသားရှိသောယန္တူတို့နဲ့စိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်အထောက်အပြတ်တို့နဲ့လည်းကောင်းလောကီပေါင်မိုက်ကိုအစိုးရကျွန်တော်တို့ရဲ့တိုက်ပွဲကအဲအာကာသနတ်တီရဲ့ခြေလှမ်းမှုနဲ့တိုက်နေရတာ။အမေဒီနတ်တီကိုထွက်သွားကွာလို့အမိန့်ပေးလို့မရဘူး။အဲဆိုဒီနတ်တီက National Demons တွေ။ National နိုင်ငံနဲ့ဆိုင်တဲ့နတ်တီ။အဲ့ဒါကိုကြောင့်ကျွန်တော်တို့ကယေရှုနာမနဲ့ငါအမိန့်ပေးတယ်ထွက်ကွာဆိုပြီးလုပ်လို့မရဘူး။အခုလက်ရှိတိုင်းပြည်ရဲ့အပေါ်မှာ manipulate လုပ်ထားတဲ့ခြေလှမ်းထားတဲ့နတ်တီကိုတော့ယေရှုနာမနဲ့အမိန့်ပေးပြီးထွက်ကွာလို့အမိန့်ပေးလို့မရဘူး။အဲ့လိုအမိန်ပေးတိုင်းသာရောက်မယ်ဆိုရင်ကျွန်တော်တို့လောကကြီးကတန့်နေပြီအရန်တန့်သွားပြီအကုန်လုံးအနှဆုံးသောတွင်းထဲမှာပဲနော်အာဂါသကြီးမှာတန့်ရှင်းပြီးတော့ဖရာသခင်တော်မနှင်ထုတ်ထားတာဘယ်နေ့အထိလဲသလားဘေးဒဏ်ကြီး9နှစ်ရဲ့တဝက်အထိဒီတိုင်းထားတာဘေးဒဏ်ကြီး9နှစ်ရဲ့တဝက်ဗျာဒိတ်ကျမ်းစနစ်မှာမိတ်ခေလာကိုယ်တိုင်ဆင်းပြီးတိုက်လိုက်မှာပဲအာဂါသကြီးကကောင်းကင်တည်းတဲ့မင်္ဂလာရှိပြီတဲ့မြေကြီးကြီးအမင်္ဂလာရှိပြီတဲ့ဗျာဒိတ်စနစ်အငယ်စနစ်မှာကောင်းကင်ကမင်္ဂလာရှိတယ်မြေကြီးကအမင်္ဂလာရှိတယ်ဗျာဒိတ်စနစ်အငယ်ခွန်၈၉မှာရေးထားတယ်ဘာဖြစ်လို့လဲအာကာသမှာရှိတဲ့တိုက်ပွဲတွေကကောင်းကင်တမန်တွေတိုက်တာကျွန်တော်တို့တော့တိုက်လို့မရကျွန်တော်တို့ကိုနတ်ဆိုးတွေကိုနှင်ထုတ်ဆိုတဲ့အခါမှာဒီအာကာသရဲ့ခြေလှယ်မှုအောက်မှာရှိတဲ့အလုတ်လုံနေတဲ့လူရဲ့အထဲတွေမှာလုံနေတဲ့နတ်ဆိုးတွေကိုကျွန်တော်တို့ကငါအမိန့်ရှိတယ်လို့ပြောလို့ရတယ်ငါအမိန့်ရှိတယ်ထွက်သွားပါဆိုတော့အဲ့ဒါမျိုးပြောလို့ရတယ်ကျမ်းစာထဲမှာလည်းယေရှုပဲပြောတာမဟုတ်ပေါလုလည်းပြောတယ်ကျွန်တော်ပြောလို့ရတယ်အဲ့ဒါမျိုး
အမေအာကသားမှာရှိတဲ့ကောင်းကင်ရဲ့နေကြီးကိုဟဲ့မြန်မာနိုင်ငံမှာခြေရင်းနေကြီးထွက်သွားกว่าလို့သွားပြောလို့မရအောင်သူတို့တွေကသူတို့ရဲ့ degree ပေါ့သူတို့ရဲ့ power ဒီနိုင်ငံနဲ့ဆိုင်တဲ့ power ဆိုရင်ဖျားသခင်ရွေးကောက်ခန့်အပ်တဲ့ဒီနေပယ်ကိုစက္ကန့်နေကြဒီနေပယ်ကိုလှုပ်ဆောင်နေကြเนาะကျွန်တော်တို့စီးပူးပြီးမှလှုပ်တာတော့ပိုကောင်းပါတယ်ဘာလို့ဆိုတော့ဒါဒီဝิญญဉ်တိုက်ပွဲရဲ့နီးလန်းနေတယ်မှာကျွန်တော်တို့ထည့်ပြီးတော့လိလာရမယ့်အရာတွေမှာပါတယ်ပေါလုကတော့ဒါကြောင့်နတ်ဆိုးတွေကပေါလုကိုငါတိတယ်ယေရှုကိုငါတိတယ်လို့ပြောတယ်ဘာလို့ဆိုပေါလုကြတော့ဘုရားကဒီဝิญญဉ်တိုက်ပွဲနဲ့နေပယ်မှာဘုရားကသူ့ကိုမလုပ်ထားလဲဆိုတော့အထူးခန့်အပ်တာအထူးခန့်အပ်တာကျကောကူတောင်းတာနဲ့ဖျားခန့်အပ်တဲ့ခေါင်းဆောင်လေးနဲ့လက်တွဲပြီးဆူတောင်းတာမတူဘူး။ကဘာမှာလဲလေအေးဝင်ကလေးတာသနာမလုပ်ခင်ဆိုရင်ပီတာဝက်ဂနာဆိုတဲ့ဆရာကြီးကိုသူတို့ကခေါ်ရတယ်။ဟောဆိုပီတာဝက်ဂနာပါတဲ့ spiritual welfare တွေမှာလွယ်လွယ်နဲ့နဲ့ဆိုးထွက်သွားတယ်။လွယ်လွယ်နဲ့တိုင်းပြည်ဟာလွတ်မြောက်ခြင်းရတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကောင်းကင်တိုက်ပွဲတွေကိုအထူးခန့်ထားတဲ့ဆူတောင်းခြင်းနဲ့ဝิญဉ်တိုက်ပွဲတွေအထူးခန့်ထားတဲ့သူတွေတီးတတ်သွားရှိတယ်။အဲ့ဒါပဲကျွန်တော်ကဒီနေ့မှာတတိထားဖို့လေးတစ်ချက်ပဲကျွန်တော်တို့တစ်ခါတစ်ခါကြားလို့ရှိရင်ကျွန်တော်တို့ဆူတောင်းတဲ့အခါမှာလူထဲမှာရှိတဲ့နတ်ကိုနှင်ထုတ်သလိုရှိသမျှအာဂါသမှာရှိတဲ့နတ်တွေဘာလို့လဲနတ်ဆိုးဆိုတာ spirit ဖြစ်တယ် spirit ဆိုတာမသိဘူးမသိတဲ့အတွက်ဒီမှာပဲရှိနေမှာပဲကျွန်တော်တို့နှင်လဲသူရှိနေမှာပဲဒါကြောင့်လဲယေရှုခရစ်တော်ကိုတမန်တော်တွေကပြောတယ်ကိုရောတဲ့ဣတရီလာနိုင်ငံကိုတဲ့ယောမအင်ပါယာရဲ့လက်ကနေကျွန်တော်တို့ပြန်ပေးမှလာတဲ့ဟာအဲ့ဒါတော့မင်းတို့ငါတို့သိရတဲ့အခွင့်မရှိဘူးဘာလို့လဲအဲ့ဒါကကောင်းကင်နဲ့ဆိုင်တဲ့နတ်တရဲ့အဆင့်ဖြစ်သွားပြီအာကာသနေပယ်မှာရောမ်ဆိုတဲ့ယောမအင်ပါယာရဲ့ခေတ်မှာခြေလှယ်တဲ့ကောင်းကင်နဲ့ကြီးကကဘာကြီးကိုလွှမ်းမိုးလာတာအဲ့ဒါကိုပေတရုကထွက်သွားသွားလို့အမိန့်ပေးလို့မရဘူးအဲ့လိုရမယ်ဆိုပေတရုလည်းအမိန့်ပေးတာကြာပြီယေရှုလည်းလာကလေးကမြေကြီးမှာရှိတဲ့နတ်တွေကိုမနှင်ထုတ်ဟိုးကောင်းကင်မှာရှိတဲ့ကောင်းလေသွားသွားမင်းတို့wrong ကိုယောမအင်ပါရာကိုခြေလဲတဲ့နဲ့ထွက်သွားငါတို့ယေရုရှလင်ကိုလွတ်ချင်းပေးกว่าဆိုပြီးသွားလို့မရအောင်ဒါဟာဖေကခမဲတော်ရဲ့တကူအားဖြင့်စီးရင်တာညစာတယ်မှာလဲသူ့ရဲ့ timing တွေရှိတယ်သူ့ရဲ့ကာလတွေရှိတယ်ညကျွန်တော်တို့ဟာအခုလက်ရှိတယ်ကျွန်တော်တို့တိုင်းပြည်တွေကျွန်တော်တို့နိုင်ငံတွေမှာမြင်နေရတဲ့ကောင်းကင်ဆိုင်ရာဝิญဉ်တိုက်ပွဲတွေကပါနေတယ်ရုရှားတို့ China တို့ကျွန်တော်လဲညနေကဟောတယ် communist နဲ့ democracy ရဲ့တိုက်ပွဲAmerica တို့เนาะ communist ဝါဒနဲ့ democracy ဝါဒရဲ့ခြေလှယ်မှုတိုက်ပွဲဖြစ်ပါတယ်။ဒါကြောင့်မလို့နေဘုခနေစာမြင်တဲ့အိမက်ရဲ့နောက်ဆုံးယူပါယုံက6နောက်ကတဲ့ရှင်တစ်ပိုင်းတန်တစ်ပိုင်းရောထားတယ်။အဲ့ဒါ democracy နဲ့တန်ဆိုတဲ့ communist ဖြစ်တယ်။ communist ဝါဒက Soviet ပြည်တော်စုခေတ်ထဲကလွှမ်းမိုးထားတာတန်ဆိုတာကြာပြီသူကဒီနောက်ဆုံးသောကာလမှာတန်နဲ့ရှင်ကရောနေတယ်ကမ္ဘာကိုအုပ်ဆိုးတာ။ဒါကြောင့် democracy နဲ့ communist ကအုပ်ဆိုးခြင်းကရောပြီးလာတယ်ကပ္ပောအခုမြင်ရတဲ့ spiritual warfare ဟာကျွန်တော်တို့ဖြစ်ချင်နိုင်တဲ့တခါလေးဖြစ်လို့မရဘူးသူကကျမ်းစာရဲ့ prophet ပြုချက်တွေပြည့်စုံဖို့ဖြစ်နေတဲ့ဟာတွေဖြစ်တဲ့အတွက်တခါလေးဖယ်ွားဆိုပြီးတော့လေဖယ်ချင်ပါလေဖယ်လာအမေကျွန်တော်တို့ဘာတော့လုပ်လို့ရလဲယေရှုကထို့သောမရှိတော့လဲသင်တို့ဘော်သူတန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်ခါတကူခံရပြီးတော့ဘာဖြစ်မလဲယေရှုတတ်တယ်ဖြစ်မယ်ဧဝံဂေလိခေါ်လို့ရတယ်အဲ့ဒီဧဝံဂေလိအပြင်လူတွေကိုလွတ်မြောက်ခြင်းရယူနိုင်လူတွေကိုလွမြောက်ခြင်းပေးနိုင်တယ်လူတွေကိုမင်္ဂလာဖြစ်စေနိုင်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့တစ်ခါခါမှာအခုယေရှုပေါလုဆူတောင်းတဲ့ဟာလေပေါလုဘာလုပ်လဲလူရဲ့အထဲမှာရှိတဲ့နှက်ကိုပေါလုကထွက်သွားกว่าဆိုပြီးတော့နှင်ထုတ်လိုက်တယ်အဲ့ဒီခါမှာနှက်ကထွက်သွားပြီတဲ့နှက်ဆိုးကဘာဖြစ်သွားလဲထွက်သွားတယ်သူဤသခင်တို့ဒီနောက်တစ်ပံစီးပွားဖြစ်လိမ့်မည်ဟုမျှော်လင့်စရာအကြောင်းမရှိသည်ကိုမြင်လင်အဲ့တော့အနာဂတ်ကိုကြိုကြိုမင်းနေတဲ့ဒီနှက်ဆရာကဘာဖြစ်သွားလဲအထဲကနှက်ဆိုးထွက်သွားတော့နှက်ထွက်သွားတော့ပြောလို့မရတော့ယူပါယုံနဲ့မရတော့မရတော့ဘာဖြစ်လဲစီးပွားရေးသမားတွေကစိတ်ဆိုးပြီးတော့ပေါလုနဲ့တိလာကိုဖမ်းလိုက်တယ်ပေါလုကတော့တမန်တော်တိလာကတော့ prophet ဒါ prophet နဲ့တမန်တော်နှစ်ယောက်ကလက်တွဲပြီးအမှုတော်ဆောင်တယ်တိလာဆိုတာဟာတကယ်ဘုရားသခင်ခန့်အပ်ထားတဲ့ prophet ဖြစ်တယ်တမန်တော်ဝိတုအခန်းကြီး15အငယ်32မှာရေးထားတယ်တိလာက prophet ဖြစ်တယ်အဒီမှာလည်းဗာတွေ့ရလဲဆိုရင်ပေါလုကတော့တမန်တော်တမန်တော်နဲ့ prophet ရဲ့လက်တွဲချင်းသူတို့သာသနာအတူတူလှုပ်ဆောင်ကြတယ်။အဲ့ဒီအချိန်မှာဘာဖြစ်လဲ?ဘုရားသခင်ဟာအံ့ဩဖွယ်ထောင်မူမိသားစုတွေကိုပြောင်းလဲစေတယ်။နမိတ်လက္ခဏာဖြစ်စေတယ်။ဒီမှာဘာတွေ့ရလဲ?မာကီဒိုနီနေမြေကိုသာသနာသွားပြုတဲ့အခါမှာလည်းနတ်ဝင်တွေနဲ့တွေ့ရတယ်။နတ်ဆရာတွေနဲ့တွေ့ရတယ်။ဒါကြောင့် evangelism ဆိုတာဟာနတ်ဆိုးနှင်ထုတ်ခြင်း
အနာရောဂါငြိမ်းချင်သေတော်သူတို့ကိုထမြောက်စေခြင်းဖြစ်တယ်။ဘုရားရဲ့ power နဲ့မတွားလို့မရတယ်လို့ဒီ power နေရာမှာလဲကျွန်တော်တို့အခြားဟာနဲ့အစားထိုးလို့မရပါဘူး။ဘာဖြစ်လို့ဆိုတော့တမန်တော်ဝိတ္ထုရဲ့ evangelism standard ကဒီနေ့မှာကျွန်တော်တို့ဒီ standard ပျောက်သွားပြီ။ဒီစံချိန်ကိုကျွန်တော်တို့ချိုးပလိုက်လို့မရပါဘူး။ဒီ standard ကိုကျွန်တော်တို့ဘေးဖယ်လိုက်ပြီးတော့modern evangelism ဆိုပြီးအခြားဟာတွေနဲ့ကျွန်တော်တို့အစားထိုးလို့မရပါဘူး။ညီကောင်တော်မများမိမိကိုယ်ကိုယ်ရောတငယ်ချင်းကိုယ်ရောအားပေးပြီးတော့ပြောလိုက်ရအောင်။ငါတို့ဒီခေတ်မှာတမန်တော်ခေတ်ကအေးဝင်ကလေးလှုပ်ဆောင်မှုစံချိန်ကိုငါတို့မပြောင်းမဲနေရအောင်။ hallelujah amen တမန်တော်ခေတ်ရဲ့စံချိန်အတိုင်းပဲအေးဝင်ကလေးဆက်လို့ရအောင်။တမန်တော်နေ့ရက်ကအေးဝင်ကလေးလှုပ်ဆောင်ခြင်းစံချိန်ဟာယေရှုခရစ်တော်တပည့်တော်တွေကို train ခဲ့တဲ့စံချိန်ဖြစ်တယ်။Hallelujah. Ma khora ba handa ra ba si khala ba ya. Amen. Amen. Da chang ta kha ta kha ma lu ye ability ko ba chi yin chano lo ein ngri lo pho sit pyet le. Nga tu lo le saka ma pyo tat phu. Tu lo le nga a pyo ma kaung phu. No. Tin ye evangelism ye standard ga power ne twa chi. Demonstration of the power of God. Amen. Tin lo ye yong chi chin di လူပညာအဖြစ်ဖျားယောင်းသွေးဆောင်သောစကား၌မတီသင်တို့ယုံတာဒီနမိတ်လက္ခဏာတွေကိုမြင်ပြီးယေရှုအသက်ရှင်ပါလားဆိုတာကိုမြင်ပြီးဝိညာဉ်တော်မျက်စိဖွင့်ပေးလိုက်လို့ပြောင်းလဲတာပဲဖြစ်စေခြင်းလေပေါ်လူက hallelujah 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 amen ဒါကြောင့် amen ဒါကြောင့်ကြောင်းကြီးမရှိညီကိုမောင်တို့မအားလုံးလည်းကျွန်တော်အားပေးတယ်ကျွန်တော်တို့ရဲ့เนาะဒီနေ့အေးဝင်ကြီးလှုပ်ဆောင်မှုပုံစံတွေကျွန်တော်ပြောင်းလဲရအောင်Hallelujah. Korabashandia labasaya. Amen. Okay, ကျွန်တော်တမန်တော်ဝိတ္ထုအခန်းကြီး19တွားပြီပါ။တမန်တော်ဝိတ္ထုအခန်းကြီး19မှာအခန်းငယ်17 12ကိုကြည့်အောင်။အခန်းငယ်17 12ကိုကြည့်အောင်အခင်ပြားသည်ပေါလုလက်ဖြင့်အလွန်တရာထူးဆန်းသောတကူးများကိုပြတော်မူသည်ဖြစ်၍ပေါလုသုံးသောဘဝကပန်းတစ်ခုခုကိုအနာရောဂါရှိသောသူတို့စီတို့ပေးလိုက်၍သူတို့သည်အနာရောဂါနှင့်ကင်းလွကြ၏နတ်ဆိုးတို့လည်းထွားကြ၏ပေါလုကယေရှုနာမ၌ထွက်လို့တောင်ပြောစရာမလိုပေါလုသုံးတဲ့ဘဝတို့ကပန်းတို့ပဲပို့လိုက်ရုံပဲပေါလုရဲ့ဘဝမှာပါဝါပါပြီးသားပေါလုသုံးတဲ့ဘဝပေါ်ဝါနဲ့ပါဝါပဲกว่าနှစ်ခုသလုံးကတော့ပါဝါပဲပေါ်လို့သုံးတဲ့ပေါ်ဝါနဲ့ကပန်းအနာရှိတဲ့သူတွေနတ်ဆိုးရှိတဲ့သူတွေပေးလိုက်ရင်နတ်ဆိုးတွေကြောက်ပြီးပြေးကုန်တယ်ယောဂါတွေလည်းကြောက်ပြီးပျောက်ကုန်တယ်အငယ်73မှာထိုအခါအရရက်တို့လှဲ့၍အဒိဋ္ဌံသစ္စာပေးတတ်သောယူရလူအချို့တို့ကပေါ်လို့ပြောသောယေရှုကိုငါလို့လည်းတိုင်တယ်ပြီးတော့သင်တို့ကိုဒိဋ္ဌံသစ္စာပေးဟုဆိုလျက်နတ်ဆိုးဆွဲတော်သူတို့ပေါ်၌သခင်ယေရှု၏နာမတော်ကိုမွတ်ဆန်းကြ၏။တကေဝအမည်ရှိသောယေဘရဟိမင်းသား9ယောက်တို့လည်းထိုသို့ပြုကြ၏။တကေဝရဲ့သား9ယောက်လည်းအဲ့ဒီလိုလုပ်တယ်။ပြီးတဲ့အခါမှာယူဒလူအချို့တွေကလည်းပေါလုလုပ်တယ်လို့သူတို့လိုက်လုပ်ကြည့်ကြတယ်။ဒါမဲ့ဒီလူတွေကယူဒလူအချို့ကဆိုတဲ့အတွက်ဒီလူတွေဟာဘာတွေလဲ။ယုံကြည်သူတွေမဖြစ်သေးဘူး။ဒီလူတွေဟာဘုရားနဲ့ relationship မရသေးဘူးဝိညာဉ် baptism လည်းသူတို့မရသေးဘူးတန်ရှင်သောဝိညာဉ်တော်နဲ့လည်းမပြည့်ဝသေးဘူးဝိညာဉ်တော်လည်းသူတို့အမိမပြုကြဘူးသူတို့က religions Jew တွေဖြစ်တယ်เนาะဒီ Jew တွေမစီယန်နဲ့ Jew တွေမဟုတ်သေးဘူးပေါ့เนาะဒီပြောင်းလဲသွားတဲ့ Jew တွေမဟုတ်သေးဘူးအဲ့ဒါအငယ်14မှာတကေဝအမိရှိသောယေဘရဟိမင်းသား9ယောက်တို့သည်လည်းထို့သို့ပြုကြ၏အခန်းငယ်15မှာနတ်ဆိုးကလည်းယေရှုကိုငါသည်ပေါလုကိုလည်းငါသည်သင်တို့ဘာသူလဲလို့ပြောဆိုလေနတ်ဆိုးဆွဲသောသူသည်ထိုသူတို့ပေါ်သို့ခုန်တက်၍နိုင်သည်ဖြင့်လူရဲ့နှိပ်စက်သောကြောင့်ထိုအိမ်မှအဝတ်မပါဘဲအနာများနဲ့ပြေးစီဤနော်ဒီမှာဘာတွေ့ရလဲဆိုတော့သူတို့တွေဟာအဝတ်တွေမပါဘဲနဲ့အနာတွေနဲ့ထွက်ပြေးရတယ်နာယောဂါမငြိမ်ပါဘဲသူတို့အနာဖြစ်ပြီးတော့ပြေးလာဒါလည်းထူးဆန်းတယ်အဲ့တော့ evangelism ဆိုတာ power နဲ့မတွားရင်မရဘူး။ယေရှုအကြောင်းပြောတယ်ဆိုတာ power နဲ့ပြောရတာ။ power နဲ့မပြောလို့မရဘူး။အဲ့နဲ့ဘာဖြစ်လဲ။အနာရီနဲ့ပြေးလာရတယ်။အဝတ်တောင်မပါတော့။အငယ်စက်ခုံမှာထိုအကြောင်းအရာကို
အေးဖတ်မြို့နိုင်နေသောယူရလူနဲ့ဟေလတလူအပေါင်းတို့ဒီဟေလတဆိုတာဂရိတွေယူရမြို့နိုင်နေသောယူရနဲ့အေးဖတ်မှာနေသောယူရနဲ့ဟေလတလူအပေါင်းတို့ဒီကြားသိတယ်ကြောက်ရွံ့ခြင်းတို့ရောက်၍သခင်ယေရှု၏နာမတော်ကိုချီးမွမ်းကြ၏ဟာယေရှုနာမကလည်းကြည်ယုံဘုန်းကြီးသွားတယ်နင်းထိုင်အငယ်၁၈မှာယုံကြည်သောလူအများတို့သည်လည်းလာ၍မိမိတို့အကျင့်ကိုဖော်ပြလျက်တောင်းပန်ကြ၏နဝိဇာအတက်ကိုတုံးဆောင်သောသူအများတို့ဒီလေဒီမှာလေးကြည့်အေးဖတ်မြို့မှာပေါလုသာသနာပြုတဲ့အခါအဲ့မှာနတ်ဆရာတွေအများကြီးရှိတယ်အဲ့ဒီနဝိဇာဆရာတွေကဘာလုပ်ကြလဲမိမိတို့ရဲ့စာဆောင်တွေကိုယူခဲ့၍လူအပေါင်းတို့အရှိမမီးရှို့ကြတယ်သူတို့ရဲ့ရွတ်ဆိုတဲ့နော်မန်းနဲ့ရွတ်ဆိုတဲ့အရာတွေစာဆောင်တွေရှိအောက်လန်းအတက်အထက်လန်းပညာတွေမှာအသုံးပြုတဲ့စာဆောင်ဒီစာဆောင်တွေကိုသူတို့ယူပြီးပါလို့ကြလဲမီးရှို့ပြီးတော့စာဆောင်အဖိုးကိုချင့်တွက်တော့ငွေအတပြာ5000ထိုက်ကြီးကိုတည်ကြည်ငွေအတပြာ5000ဆိုတာဒါဒီနေ့ခေတ်ရဲ့ US ဒေါ်လာနဲ့တွက်ရင်မနည်းပါဘူးထို့တော့သခင်ဖျားကြီးတာသနာတော်သည်တကိုးနဲ့တိုးပွား၍အောင်မြင်လေ၏သခင်ဖျားရဲ့တာသနာဟာတကိုးနဲ့တိုးပွား၍အောင်မြင်တယ်ဘာကြောင့်လဲဆိုတော့ No way စာဆရာတွေကိုတိုင်းသူတို့ရဲ့ပညာတွေကိုမမိဝဲမစည်းကတော့အကုန်မီးရှို့ဖျက်ဆီးပြီးပြောင်းလဲကုန်ကြတယ်။ဒါကြောင့် evangelism ဆိုတာ spiritual warfare ဖြစ်တယ်။ evangelism ဆိုတာဖျားယောင်တွေးဆောင်ပြီးနားလည်အောင်ရှင်းပြပြီးပြောင်းလဲခိုင်းတာမဟုတ်ဘူး။ဝိညာဉ်တိုက်ပွဲဖြစ်တဲ့အတွက် power နဲ့မသွားလို့မရပါဘူး။ညီကောင်မောင်တို့မှာအားလုံးကိုဒီနေ့မှာတိုက်တွန်းခြင်းနဲ့ကျွန်တော်တို့ရဲ့အေးဝင်ဂေဒီလုံးမဲ့စံချိန် standard ကိုကျွန်တော်တို့မလျှော့ပါနဲ့။ယေရှုမြင့်တင်ခဲ့တဲ့ standard ကိုကျွန်တော်တို့ရဲ့ရေခံမြေခံမှာအစဉ်ပြေုံပုံစံလေးဖြစ်သွားဖို့ကျွန်တော်တို့စံချိန်တွေကိုမလျှော့ချလိုက်ပါနဲ့။ဟာလေလုယာ။ဟာလေလုယာ။ဆက်လက်ပြီးအနာငြိမ်းရအောင်။ဆက်လက်ပြီးလူတွေကိုနမိတ်လက္ခဏာလုပ်ပေးရအောင်။ဆက်လက်ပြီးပါဝါနဲ့သွားရအောင်။ဟာလေလုယာ။ဆက်လက်ပြီးနတ်ဆိုးတွေကိုနှင်ထုတ်ရအောင်။အာမန်။ကျွန်တော်တို့ရဲ့လှုပ်ဆောင်မှုစတန်ဒတ်ကိုမလျှော့နဲ့လို့ဒီနေ့မှာအားလုံးအားပေးကြတယ်။တမန်တော်ခင်မှာယေရှုတုံတင်ခဲ့တဲ့ကိုနဲ့ဆက်ဆိုင်တော်သူကိုနဲ့အမြချစ်ဆိုတဲ့ဟာဆက်လုပ်လားလုပ်တယ်အသေးတော်ကလှုပ်လာလှုပ်တယ်ဆင်းရဲတော်သူတွေရှိလားမရှိဘူးဘာဖြစ်လို့လဲဝေမျှပေးကမ်းကြတယ်အစဉ်ပြေကြတယ်ဒါပေမဲ့အင်းဝင်ကြီးဒီလှုပ်ဆောင်မှုစတန်ဒတ်ကအဲ့လောက်နဲ့မကျသွားဘူးအဲ့လောက်နဲ့လည်းမလျော့သွားဘူးတို့ရဲ့ evangelism ဒီ evangelism က power နဲ့ဆက်သွားတယ်အာကပုပြောသလိုပဲ bankrupt ဖြစ်မယ်ဆိုတာတကယ်ဖြစ်လာလားဖြစ်လာတယ် financial crisis ဖြစ်နေမယ်ဆိုတာဖြစ်လာလားဖြစ်လာတယ်အာကပု prophet ပြုတဲ့အတိုင်းပဲတကယ်ဖြစ်လာတယ်ဒါပေမဲ့အဲ့ဒီခေါင်းပါရကာလမှာအသင်းတော်ကငွေရေးကြီးကျွေဝတယ်။ဘာလို့လဲဖယားနဲ့ပြည်ညင်ရှိတဲ့သူတွေက financial ဘိုင်းဆိုင်ရာအောင်မြင်တယ်။ဒါပေမဲ့သူတို့တွေရဲ့သာသနာဟာလူတွေကိုစွန့်ကျဲဝေမျှပေးခဲ့တဲ့နေရာမှာရက်သွားလားမရက်သွားဘူး။ဘာလို့လဲဒီ revival သခင်ဖယားရဲ့သာသနာရဲ့တိုးပွားအောင်မြင်မှုဆိုတာတကိုးနဲ့ဆိုင်တာလို့ power နဲ့ဆိုင်လို့တကိုးနဲ့ပဲတိုးပွားပြီးအောင်မြင်တယ်။တမန်တော်ဝိထုမှာအခန်းကြီး6တမန်တော်6အငယ်10မှာအငယ်10မှာ sorry အခန်းငယ်10မှာတမန်တော်6အငယ်10မှာတတိပန်ဒီကျေးဇူးတော်နဲ့၎င်းတကိုးနဲ့၎င်းပြည့်စုံသဖြင့်ကြီးစွာသောနမိတ်လက္ခဏာအံ့ဩပွေသောနမိတ်လက္ခဏာကိုလူအများရှိမှာပြုလေ၏အံ့ပွေသောအမှုတို့ signs and wonders not just signs and wonders great miracles great wonder great miracles and great wonder english လို့ဖတ်တဲ့အခါမှာ great miracle great signs and wonder signs and wonder ရိုးသွားပြီ miracles ကရိုးသွားပြီ great miracle hallelujah ဘယ်နှယောက်က next level ကိုသွားကြမလဲဘယ်နှယောက်က great miracle level ကိုသွားကြမလဲသခင်ဖျားရဲ့တာသနာဟာတကိုးနဲ့တိုးပွားအောင်မြင်တယ်အငယ်30မှာသူဟောပြော၍သုံးဆွဲသောပညာနှင့်ဝိညာဉ်တော်ကိုမခံမစည်းနိုင်ကြ။သူဟောပြော၍သုံးဆွဲသောပညာနှင့်ဝိညာဉ်တော်ကိုသူမှမခုခံနိုင်ဘူး။သူမှမတားနိုင်တော့ဘူး။ဟာလေလုယာ။သူဟောပြောသောပညာသည်လူပညာမဟုတ်ပါဘူး။ဝိညာဉ်တော်ကိုမခံမစည်းနိုင်တဲ့။တန်ရှင်းသောဝိညာဉ်တော်တကိုးနဲ့တသက်ခံတဲ့အတွက်လူတွေကငင်းစရာမရှိဘူး။ရှိတယ်တရားယုံရောက်သွားပြီလွတ်တော်ယုံရောက်သွားပြီတရားယုံမှာသူ့စီရင်တော့မယ်
တတိပံငါတို့ဘယ်လိုစီရင်မလဲတရားသူကြီးရှိမယ်မဲအဲ့ဒီနေရာမှာတတိပံကိုတို့ကဆွဲချက်တင်ဖို့အတွက်ကတတိပြတတိပံဘက်ကနိုင်နေတယ်ဘသူကရှင့်နေလိုက်ပေးတယ်ဝိညာဉ်တော်ကရှင့်နေလိုက်ပေးတယ်ဝိညာဉ်တော်ကတတိအလိုက်ထားပေးတဲ့အတွက်တတိခံအနေနဲ့ဝိညာဉ်တော်ကရှင့်နေလိုက်ပေးတယ်မှန်တယ်တတိပံပြောတာတွေကယေရှုထပြောက်တယ်ဆိုတာမှန်လို့လားမှန်တယ်ဗမာလည်းနမိတ်လက္ခဏာမှန်တယ်ဆိုတာနမိတ်လက္ခဏာတတိထူနေတယ်ဝိညာဉ်တော်ကဘသူမှညင်းစရာမရှိဘူး။ဧဝံဂေလိတရားရဲ့ရှေ့နေကတန်ရှင်သောဝိညာဉ်တော်ပဲ။ဧဝံဂေလိတရားမှန်ကြောင်းတတ်သိလိုက်ပြီးမဲ့တရားယုံမှာတတ်သိလိုက်ပြီးမဲ့ရှေ့နေကတော့ Holy Spirit, Power of Holy Spirit, Miracle Signs and Wonder We Confirm What You Preach. သင်ရဲ့ဘာသင်ဟောတဲ့တရားဟောခြင်းမှန်ကြောင်းနမိတ်လက္ခဏာတတ်သိထူပေးလိမ့်မယ်။ तू ဟာ Lawyer ဖြစ်တယ်။ဝိညာဉ်တော်ကတတ်တည်ထူပေးလိမ့်မယ်။အဲ့တော့တတိဖံတို့ညင်းစရာဖြစ်သူတို့ receive မလုပ်နိုင်ဘူး။သူတို့မခုခံနိုင်ဘူး။နောက်ဆုံးအတိညင်းပြီးအသင်းတပ်လိုက်တယ်။အတိညင်းခုံသူတို့မှအဖြေမရှိကြဘူး။ဒီနေ့မှလည်းအားလုံးအားပေးခြင်းနဲ့ဝိညာဉ်တော်ကပဲ proof လုပ်လိမ့်မယ်။တမန်တော်တွေကသူတို့ရဲ့ power ရဲ့အချိန်ညင့်လာဘောအံ့ဩစရာကောင်းတယ်။တမန်တော်ဝိတ္ထုအခန်းကြီးနှစ်မှာသူ power စားရတယ်တမန်တော်နှစ်ပါတမန်တော်နှစ်အငယ်တစ်ကနေလေးမှာ power စားရတယ်တမန်တော်နှစ်အငယ်53မှာနမိတ်လက္ခဏာတွေကိုလုပ်တယ်လို့တတ်သိခံထားရတယ်လူပေါင်းတို့ဒီကြောက်ရွံ့ခြင်းရှိသဖြင့်တမန်တော်တို့ဒီများစွာသောနမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုပြုကြ၏တမန်တော်တွေမလုပ်လဲနမိတ်လက္ခဏာတွေလုပ်ကြအခန်းကြီး3အငယ်6မှာအနာရောဂါငြိမ်းခြင်းလုပ်တယ်။ဒီတော့ miracle ရှင်တက်လာပြီ။နမိတ်လက္ခဏာရှင်တက်လာပြီ။တမန်တော်အခန်းကြီး1မှာလူ3000ပြောင်းလဲတယ် power နဲ့။ power နဲ့ပဲ။တမန်တော်အခန်းကြီး3မှာအနာရောဂါငြိမ်းတယ်လူ5000ပြောင်းလဲတယ်။ power နဲ့ပဲ။လူ8000ဖြစ်လာပြီ။အခန်းကြီး4အငယ်လေးမှာရေးထားတယ်တရားနာတော်သူများတို့တွင်ယုံကြည်ခြင်းသို့ရောက်၍အရေးအတွက်အဖြစ်လူ9000ရှိတယ်ခန်းကြီးလေးအငယ်လေးမှာအနာရောဂါငြိမ်းသွားတယ်လူတွေကအံ့ဩတယ်ပေတရုတရားဟောတယ်9000ပြောင်းလဲတယ်အခြားသောဘာသာစကားပြောတယ်လူတွေအံ့ဩတယ်ပေတရုတရားဟောတယ်3000ပြောင်းလဲတယ်ဒါပေမဲ့3000ကနေ9000တက်လာလူပိုများလာတယ်အဲပိုဆိုးသွားတာတခုကအခန်းကြီးလေးအငယ်29မှာအိုထာဝရဘုရားယခုခါသူတို့ဤချင်းချောက်ချင်းကိုမှတ်တော်မူပါ။အဲ့နဲ့လူတွေကဝိုင်းပြီးချင်းချောက်ပြီ။အနာယောဂငြိမ့်စေခြင်းကလက်တော်ကိုဆန့်တော်မူပြီ။လက်တော်ဆန့်တယ်ဆိုတာအဲ့ဒီတုန်းကသူတို့လက်ကိုဆန့်ပြီးအနာငြိမ့်ရတယ်။တန်ရှင်သောသားတော်ဤယေရှုနာမအဖြစ်နမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုဖြစ်စေတော်မူစဉ်တွင်ဘာလုပ်လိုက်တာလဲပေတရုကလက်ဆန့်ပြီးလက်တင်ပြီးအနာငြိမ့်တယ်ယေရှုနာမနဲ့ထဆိုတဲ့အခါနမိတ်လက္ခဏာဖြစ်သွားတယ်အခုကျွန်တော်တို့လက်ဆန့်ပြီးအနာငိမ့်တဲ့အချိန်မှာလူတွေကကျွန်တော်တို့ချင်းချောက်တယ်။ဒါနဲ့သူတို့ပြန်ဆုတောင်းတဲ့အခါမှာအငယ်37မှာဝိညာဉ်တော်ဆင်းသက်တယ်။အငယ်37မှာထို့သောဆုတောင်းပတနာပြုပြီးမှဆုဝေးသောအရက်တွေတုန်လှုပ်၍ထို့သူအပေါင်းတို့သည်ဝိညာဉ်တော်နှင့်ပြည့်သည်ဖြင့်ဖျားသခင်နှုတ်ကပတ်တရားတော်ကိုရဲရင်စွာဟောပြောကြ၏။လက်ဆန့်ပြီးအနာငိမ့်တဲ့အချိန်မှာသူတို့ချင်းချောက်တယ်။ချင်းချောက်တော့ပြန်ဆုတောင်းတော့ဝိညာဉ်တော်ပြန်ဖြည့်ဒီတစ်ခါပို့တက်လာပြီဝိညာဉ်တော်တကူကပို့တက်လာတယ်ပို့တက်လာတော့အငယ်33မှာသခင်ယေရှုထမြောက်ခြင်းအကြောင်းကိုဘုသူ့အကြောင်းလဲယေရှုထမြောက်ခြင်းကိုတမန်တော်တို့ဒီကြီးသောတကူနဲ့တတိခံဘာနဲ့တတိခံပါလဲယေရှုထမြောက်ခြင်းကိုမနေ့ကလေ့ကျင့်တာကတော့အမလေးယေရှုထမြောက်ခြင်းဟုတ်မလေးငါမှဒီဟိုအခန်းစုံကမိမိသွားတယ်ဟုတ်လားဘယ်ခန်းကိုမိမှလဲကျွန်တော်တို့လည်းယေရှုထမြောက်ခြင်းကြောင့်ကယ်တင်ခြင်းရတာဘာမေ့စရာလို့လဲအာမအေးဝင်ကလေးတရားဟောရင်မေ့စရာအခန်းမရှိမေ့စရာအခန်းတွေကအားလုံးအသစ် idea နဲ့ရှောက်စဉ်းစားထားတဲ့အခန်းတွေပဲသင်မေ့တာကျွန်တော်အေးဝင်ကလေးခေါ်တဲ့အခါမှာတစ်ခါမှလေ့ကျင့်ပြီးသွားတာမရှိဘာလို့လဲတစ်ခါမှမမေ့ဘူးကျွန်တော်ကယ်တင်ရင်းရတဲ့ဟာကိုကျွန်တော်ပြောတာကျွန်တော်ဗာမေ့စရာရှိလို့လေမေ့တဲ့အပိုင်းတွေကမလိုတဲ့ဟာတွေရှောက်လေ့ကျင့်တာလို့မေ့တာအာမင်သင်မေ့နေပြီဆိုပါလေဒီလားအဲ့ဒါသင်ဟာတခြား standard တွေကိုသင်ထည့်လိုက်လို့အဲ့ဒါကြီးကသင်မေ့အဲ့ဒါကြီးကလူပညာနဲ့ကြက်ထားတဲ့ဟာတွေကမေ့ဘာမှကြက်ထားတာမလို့အေးဝင်ကလေးတရားဘုတချို့တွေကပြောတယ်ဆရာသင်မေးပါအောင်ဘလို့ဟောမလဲကိုရတာကိုကိုဟောလေပေါ်လူတော်မှသူယေရှုနဲ့အလင်းတန်းနဲ့တွေ့တာကျွန်တော်တို့လို့ရတယ်မဟုတ်ဘူးဟာလဝါးကားလိုက်မှာယေရှုအသွေးတော်တွန်းလိုက်တဲ့ခါဟာငါတို့အပြစ်တွေအဲ့ဒါကြီးပေါ်လူနဲ့ယေရှုနဲ့တွေ့တာတသက်တည်ခံတယ်လူပြောင်းလဲကို
တချို့နေရာမှာလည်းမပြောင်းလဲကြောက်ခဲနဲ့ပေါက်လို့ပြေးရတယ်ပေါ်လို့သူရတဲ့အရာကိုသူတက်တယ်ခံတာဘာမေးစရာလို့လဲဟာမင်းမေ့နေတယ်ဆိုတာသင်အပိုတွေကျက်ထားလို့အပိုတွေကျက်ရင်တော့မေ့ပါပဲပေါ်လူကမမေ့ဘူးအဲ့တော့ယေရှုထမြောက်ခြင်းအကြောင်းကိုကြီးသောတကိုးနဲ့တက်တယ်ခံကြီးဘာနဲ့တက်တယ်ခံတာလဲတကိုးနဲ့တက်တယ်ခံတာထိုသူအပေါင်းတို့ကြီးသောယေရှုတော်နဲ့ပြည့်စုံကြ၏သူတို့ရဲ့ power မြင့်လာတယ် great power ဖြစ်လာတယ်ရိုးရိုး power မဟုတ်ဘူး great power ဖြစ်လာတယ်မြင့်လာတယ်အရင်တော့ power ရတယ်အခုက great power ရတယ် hallelujah hallelujah glory to glory grace to grace ဘုရားက level တစ်ခုနဲ့နောက်တစ်ဆင့်လာစေခြင်းတယ် power ကနေ greater power ကိုသွားစေခြင်းတယ် glory ကနေ greater glory ကိုသွားစေခြင်းတယ် hallelujah hallelujah rikanda barabaha santarabaya အဲ့ဒီကဘာဖြစ်လဲဆိုတော့အဲ့ဒီကဘာဖြစ်လဲဆိုတော့အခန်းကြီးဘယ်လောက်မှာလဲဆိုရင်ငားမှာခန်းကြီးငားမှာအငယ်15မှာဘာဖြစ်သွားတော့လဲခန်းကြီးငားအငယ်15မှာပေတရုသည်လမ်း၌ရှောက်သွားစဉ်အနာဆွဲသောသူတို့တွင်တယောက်ကိုသူ၏အရေးလွှမ်းမိုးစေခြင်းဟာအရင်ပါဝါတော့ကတော့ဘာဖြစ်လဲလက်ဆန့်ရတယ်အရင်ပါဝါတော့ကတော့လက်တင်ရတယ်အရင်ပါဝါတော့ကတော့လက်နဲ့ထိရအခု great power ကြတော့ပေတရုအရေးလွှမ်းမိုးတဲ့နေရာ great power မှာကြတော့လက်ထိကြမှာလို့တော့အရင် power တော့ကတော့လက်နဲ့ကင်လိုက်တာအနာကြီးပါဒါပေမဲ့ great power လည်းရောက်လည်းရောက်တော့ပေတရုဖြတ်ရှောက်မဲ့လမ်းမှာလူနာတွေကိုပုံနာတယ်ပေတရုဖြတ်သွားလိုက်တာပေတရုအရေးဆိုတာသူ့ရဲ့ပေါ်နေတဲ့အရေးကိုပြောချင်တာမဟုတ်ဘူးသူ့ရဲ့ atmosphere ကိုပြောချင်တာအရေးကြီးမှဆိုရင်တော့တယောက်ပဲထိရမှာအရေးကတည်တည်လေးအရေးကိုချဲ့ဖို့အတွက်เนาะ projector တွေပိုင်းနဲ့ချဲ့မှပဲရအောင်အဲ့တော့အရေးဆိုတဲ့ခါမှာဒီ atmosphere ကိုပြောချင်တာသူလွှမ်းမိုးထားတဲ့သူ့ရဲ့လေထုကြီးပေတရုရောက်လာတဲ့လေထုအရင်ကပေတရုကလက်နဲ့ကန်ရသေးတယ်အခုကပေတရုရဲ့လွှမ်းမိုးထားတဲ့လေထုကြီးအဲ့ဒီနေရာမှာထားလိုက်တာ ਨੇ အနာပြောက်တယ်အရင်တုန်းကတော့လူတွေဟာအနာငိမ့်ချင်းကဂါလိလဲမှာပဲဖြစ်တာအခုကတော့ပေတရုရဲ့ power ကတက်လာတယ် great power ဖြစ်လာတော့ပေတရုယေရုရှလင်မှာရှိရင်လူနာတွေကိုယေရုရှလင်ပယ်လာတယ်အရင်တော့ယေရုရှလင်မှာ American တိတ်မဖြစ်ဘူးဒါပေမဲ့အခုကတော့ယေရုရှလင်မှာ American ဖြစ်တယ်ဘာလို့လဲဆိုတော့ပေတရုယေရုရှလင်မှာရှိနေတော့ hallelujah hallelujah amen amen အဲ့ဒီကမှာဘာဖြစ်လဲဆိုရင်ယေရုရှလင်ကိုလူတွေပယ်လာပြီးလူတွေပြောင်းလဲကြတယ်ပိုဆိုးလာတာတခုကတမန်တော်ဝိတုအခန်းကြီးကိုမအားလုံးလှန်ပေးပါတမန်တော်ကိုမအငယ်ဘယ်လောက်မှလဲဆိုရင်35မှာလုဒ္ဓမြို့နဲ့ရှာရုံမြို့၌နေတော်သူအပေါင်းတို့သည်ဟာအားလုံးပဲဘာဖြစ်ကုန်တာလဲထိုးသူကိုမြည်၍သခင်ဘုရားထံသို့ပြောင်းလဲကြ၏ဘုသူလဲအသက်ရှင်းနေအသက်ရှင်းနေဆိုတာမဟုတ်ဘူးနှစ်ပေါင်းရှင်းနေလုံးလုံးအဲနေဆိုတဲ့လူဟာအဲ့ရပုံမှာလဲနေတာအမဒီလူထလန်းလျှောက်သွားတာကိုလုဒ္ဓမျိုးနဲ့ရှာရုံမျိုးမှာရှိတဲ့သူတွေကမြင်တဲ့အခါဘာဖြစ်သွားလဲတစ်မျိုးလုံးပြောင်းလဲကုန် Evangelism ဒီအခြားဟာနဲ့အစားမထိုးပဲ power နဲ့သွားတဲ့အခါမျိုးတွေမျိုးတွေပြောင်းလဲလာတယ်မျိုးတွေနိုးထလာတယ်မျိုးတွေနိုးထလာတယ် power နဲ့သွားခန်းကြီးကိုအငယ်52ကိုဖတ်ရအောင်ထိုအကြောင်းကိုရုပ်ပင်မျိုး၌အနှံ့အပြားသိကြ၏လူအများတို့သည်သခင်ဘုရားကိုယုံကြည်ခြင်းတို့ရောက်ကြ၏ဘယ်သူကြောင့်လဲအမျိုးသမီးတယောက်တေဝါတယ်တေဝါတဲ့အမျိုးသမီးကိုပေတရုဆူတောင်းတဲ့အခါပြန်ရှင်လာတော့ရုပ်ပင်မျိုးမှရှိသူတွေတရင်ကြပြီးယုံကြည်ခြင်းတို့ရောက်ပြီးပြောင်းလဲကုန်တယ်အရင်ကတော့လူ3000ပြောင်းလဲတယ်အရင်ကတော့လူ5000ပြောင်းလဲဒါပေမဲ့ power ကအရှင်တက်လာ great power ရတော့လူတွေကယေရုရှလင်တိရောက်လာအဲ့ဒီ great power ရလာတဲ့နောက်ပိုင်းမှာဘာဖြစ်လာလဲမြို့လုံးကျွတ်တွေမြို့လုံးကျွတ်တွေပြောင်းလဲကုန်တယ်မြို့လုံးကျွတ်တွေနိုးထလာတယ်လူဦးရေတက်လာတယ်လူဦးရေပုံများလာတယ်ဒါကြောင့်တခင်ဖရာရဲ့သာသနာတော်ဒီတကိုးနဲ့တိုးပွားပြီးအောင်မြင်တယ်တမန်တော်ခိကဲအသင်းတော်ရဲ့ standard ကိုမပြောင်းပြစ်ပါနဲ့ကျွန်တော်တို့ဒီနေ့ရဲ့အသင်းတော်ရဲ့ standard တွေဟာတမန်တော်ခိရဲ့ quality standard ကိုမလဲလိုက်ပါနဲ့တခြားအားတွေနဲ့အစားမထိုးပါနဲ့လို့ညီကောင်မောင်နှမတွေကိုအားပေးခြင်းနဲ့
အာမင်အာမင်ဟာလေလုယာကျွန်တော်တို့တမန်တော်ခေရဲ့အမှုတော်ဆောင်မှုစတန်ဒတ်ကိုကျွန်တော်တို့ဒီနေ့ရမှာတခြားဟာတွေနဲ့အဲ့ဒီအစားထိုးပြီးကျွန်တော်ပုံစံမပြောင်းဖြစ်ပါနဲ့လို့အားပေးခြင်းတယ်ကျွန်တော်တို့အဲ့ဒီနေ့ရကလို့ပဲကျွန်တော်အမှုတော်ဆောင်အဲ့ထက်အချိန်မြင့်လာဖို့ကျွန်တော်တို့က greater power သွားဖို့ greater glory ကိုကျွန်တော်တို့သွားဖို့ပါအာမင်ဟာလေလုယာဟာလေလုယာ